မင်္ဂလာပါခင်ဗျကျွန်တော်တို့ရခချင်းတွေကနေပြန်လေကြိုးစုပါတယ်ဒီခဏမှာတက်ဆက်ပြီးမဲ့ဝတ္ထုကလေးကတော့စာရေးဆရာကျော်မြတ်တန်းရဲ့ဘိုးတော်ကင်းဆိုတဲ့ဝတ္ထုလေးကိုအပိုင်းတင်အနေနဲ့တင်ဆက်ပြီးသွားပါမယ် Channel လေးကိုလည်းခင် Subscribe လုပ်ထားပြီးပါအောင်ဒီနားမှာရှိတဲ့ Notification လေးနဲ့နေပေးထားပါအောင်ခင်ဗျတွေ့ဆုံခြင်းအစမန္တလေးအပူရှင်ရောက်ကတရားလမ်းမပေါ်ကထွက်နေတဲ့အခူးငွေကြီးကမျက်စိထဲမှာတည်ရင်မြင်နေရတယ်။တရှင်ရှင်တောင်းနေတဲ့ဘူတန်ချောင်းမို့လို့အိမ်ထဲမှာထိုင်နေရင်းကပဲချွေးတလုံးလုံးနဲ့လူတွေကလုံးကဆက်ပြင်းပြင်းဖြစ်နေတယ်။မကန်မြန်နံပူပြင်းလာတဲ့ရာသီတန်းကိုလူတိုင်းအလူလေးခံနေရတဲ့မန္တလေးမြို့ရဲ့ຫນွေရလာအပူဒီဂရီ180မြတ်ပြင်းထန်တဲ့မန္တလေးຫນွေကာလမှာမန္တလေးဘူရာကြီးကိုရောက်နေတဲ့ကျွန်တော်ကဘူလူတော်မှာစိုးစိုးဝါးကြီးခံနေရတယ်။မန္တလေးမြို့တော်ရဲ့ပူပြင်းကြီးကိုဖြတ်တန်းပြီးတော့မှဘူရာယုံတွင်းကိုတပွဲပွဲနဲ့ဝင်လာနေကြတဲ့ခီးသွားတွေကလည်းပဲချွေးတလုံးလုံးရက်တောင်လေးတွေဖြစ်ဖြစ်ခရင်ကဗဇက်ကလည်းတပူပူမှုန့်နေကြရတယ်။အမှန်တော့ဗဇက်ကထွက်လာတဲ့လေကအေးမြခြင်းမရှိအပူတန်းကိုအကာအကွယ်မပေးနိုင်စေပေမဲ့တတမှုကိုအလိုရှိကြတဲ့လူသားတွေရဲ့တဘာဝအတိုင်းပဲခြံဖန်ပြီးတော့မှရှာကြံနေခြင်းသဘောပဲဖြစ်ပါတယ်။တန်ခါမရှိတဲ့မိရထားတွင်ထိုင်နေရတာကပို့လို့ဆိုပါတယ်။အထက်တန်းတွင်ဆိုဖာကဒီထွက်နေတဲ့ဘူရှင်ကအပေါ်ကိုပြန်တက်လာပြီးမဲ့လေအပေါ်ကဖိနေပြီးမဲ့ပန်းကားကြီးကမလုံမရှငြိမ်သက်နေတာကြောင့်မလို့အထက်ကစီးနေကြတဲ့ချွေးတွေကမြောင်ကျူမြောင်ကျားခြေစလုံးထိစီးကြနေပါလေချွေးတလုံးလုံးနဲ့ဝင်လာမစဲရှိနေတဲ့ခီးသွွားတွေကိုကြည့်ရင်ကပူပြီးတော့မှမောမိပါလေအဲ့ဒီတော့မှမမျော်လင့်တဲ့မြင်ကွင်းတစ်ခုကြောင့်ဒီမြင်ကွင်းကိုအာယုံစူးစိုက်လိုက်မိတာနဲ့လောလောဆယ်ခံစားနေရတဲ့အပူတန်းအောင်ခက်တာမိပြောက်သွားခဲ့ရတယ်ကျွန်တော်မြင်လိုက်ရတဲ့မြင်ကွင်းကတော့ဒီကိတဲမှာမဆမ်းဘူးလို့ဆိုနိုင်စီကမှုဆမ်းပါလေလို့လည်းပြောနိုင်တဲ့မြင်ကွင်းမျိုးပါခွေးပြူတန်းစင်နေတဲ့ Brian Nylon အဖြူပေါ်မှာတော့ Datron အပေါ်အင်ကြီးပြူထပ်ပေါ်ပြီးတော့မှပလီကတ်လုံးကြီးအဖြူဘက်ကိုတည်တည်တက်တက်ဝှထားတာကြောင့်တကူလုံးဖွဲ့ဖွဲ့ဖြူနေတဲ့ပုံကိုတယောက်ကဘူရာထဲကိုကြွကြွမမောကလေးဝင်လာတယ်။သူ့ရဲ့ခြေလန်းလှမ်းနေပုံကမာကျောတဲ့တမန်တလင်းပေါ်မှာလှမ်းကျွနေသည့်ရဲ့မပေါက်ပဲနဲ့အီဆန်ညညောတဲ့ကော်စောကြီးပေါ်မှာကြွကြွရွရွကလေးလှမ်းနေသည့်ရင်ဖမ်းထားပါတယ်။ချက်သွေးအောင်ခရီးပါဖနက်ကိုခြေဖွားနဲ့ကပ်ပြီးညင်ညင်တသာလှမ်းနေပုံကဘိုလ်လို့တော်မှကောင်းလာပါတယ်။နှစ်လိုပွဲအတိပြီးစီပါတယ်။သူဟာမန်ကိုမြင်လိုက်မယ်ဆိုရင်သေခံထားတဲ့ရောက်နေသူတို့ဖို့ဘျုံကလေးရေကန်ကြီးတစ်ခုကိုတွေ့လာတဲ့အလားကြီးလင်းအေးမြသွားစီမဲ့အသွင်ကိုဆောင်ထားတယ်။သူဝှစ်ဆင်လာတဲ့အဝတ်စားရီနဲ့မျက်နှာပေါ်မှာတဝင်းဝင်းတလက်လက်ရှိနေတဲ့ရွှေခိုင်းတဝက်မျက်မှန်အလှကသူ့ကိုပို့ပြီးတော့မှဝင့်ဝါစီသလားပို့ပြီးထဲဝါစီသလားမသိပါဘူး။ထဲဝါဝင်ကြွားနေတာကအမှန်မှသူ့ကိုဝေးရလိုက်ပါလာကြတဲ့ပြူပြူအူအူအမျိုးသမီးပြည့်တဲ့ဝှစ်ဆင်လာကြတဲ့ရွှွန်ပါတဲ့အဝတ်စားရီဖြူဖြူပြက်ပြက်တလက်လက်အယောင်ထွက်နေတဲ့ဆင်ယောင်တွေကသူတကူလုံးမကိုလှမ်းရထားတာကြောင့်မလို့တောက်ပါတဲ့အေးကထင်နေပါလေ။အနီပုတ်ကော်ကြီးပေါ်မှာငကူကရှိနေတဲ့ဖြူရောင်တွေကဘေးကထင်ရလာတဲ့ပြိုးပြိုးပြက်ဆင်းရောင်တွေကြောင့်မလို့ပို့ပြီးတော့မှပြူပွေးတောက်ပါနေတဲ့အောင်ထင်ရတယ်။ဘူရာတွင်းကိုဝင်လာသူတိုင်းရဲ့ကိုပေါ်မှာချွေးသီးချွေးပေါက်တွေဆွန့်ထင်နေပြီမဲ့လေ။သူ့ကိုပေါ်မှာချွေးပေါက်တစ်စက်မှမဆွန့်။ဒလောက်ပူပြင်းတဲ့ရာသီမှာကြောင်ပြီးသွေးကြီးတွေနဲ့ရက်လုထားတဲ့ Brian Nylon နဲ့ Datron အင်ကြီးအပူရှင်ကြီးကသူ့ကိုပေါ်မှာချွေးထောင်မတက်နိုင်ဘူး။သူ့ဘေးမှာဝင်ရလိုက်ပါလာတဲ့အမျိုးသမီးပြည်သက်ကြီးတွေကအလက်20လောက်ရှိတဲ့ရဲတောင်တွေကမရမနာလှုပ်ခတ်နေတာမို့လို့ချွေးပေါက်မဆုံးလေသလားမသိပါဘူး။အနီပုတ်ကူကတော့ခက်တီတီခက်တင်းတင်းဇာလိုက်မင်းသားမင်းသမီးပြည်သက်တွေတည်းရောက်တဲ့အခါမှာသူတို့ကဝိုင်းဝိုင်းလျောက်တိုးဝေးကြီးရှုနေတဲ့ပြည်သက်ရဲ့မျက်နှာတွေကိုမမှုတဲ့အလားခက်တီတီခက်တင်းတင်းထားတဲ့မျက်နှာပြင်းဟန်နဲ့သွားတက်တယ်လို့သူကလည်းပဲအဲ့ဒီပုံစံကိုအမိဖမ်းထားရရှိတယ်။ဘူရာကြီးမှရောက်နေတဲ့လူအုပ်ကြီးကသူ့ကိုဖလောက်ပဲဝိုင်းကြည့်နေပါစေ။သူကတော့စိုးရိမ်မှာမရှိခရီးမထားတဲ့ဟန်နဲ့အိမ်ဒီမပြတ်ရဲရဲပုံပေါ်မှာဘူရာထဲမှာသူတယောက်တည်းရှိနေတဲ့အလားပေါ့ခက်အေးပဲပုံမှန်ခြေလမ်းနဲ့ရှောက်ရက်သားကျွန်တော်မျက်လုံးတွေကလည်းလူအုပ်ကြီးနဲ့အတူသူ့စီမှာရောက်နေပါတယ်ဒါပေမဲ့လူအုပ်ကြီးရဲ့အကြည့်အမြင်နဲ့ကျွန်တော်အကြည့်အမြင်ကတူမယ်မဟုတ်ဘူးမှန်ပါတယ်သူ့ကိုဝိုင်းကြည့်နေကြတဲ့လူအုပ်ကြီးရဲ့စိတ်တန်းတန်းမှာထူးခြားတဲ့မြင်ကွင်းဖြစ်ဝန်ကြီးလားအစိုးရအရာရှိကြီးလားဘယ်လိုပုံကိုလဲဆိုပြီးတော့မှစူးစမ်းလုံအသွင်လောက်တာရှိမှဖြစ်ပေမဲ့လေကျွန်တော်မြင်ကတော့သူတို့ထပ်ပို့ပြီးတော့မှထူးခြားနေတယ်သူ့ကိုကျွန်တော်ကအခုမှမြင်ဘူးတာမဟုတ်ဘူးငယ်စဉ်ကလေးကတင်းရင်းနေနေသိခဲ့ပါတယ်ကစားပေါ်ကစားပဲကြောင်းနေပဲလေဖြစ်လို့ပါပဲတွေ့တွေ့ချင်းသူ့ကိုငယ်နမီခေါ်ပြီးတော့မှလှမ်းလှုပ်ဆက်ဖို့ဗဇက်ကဟားလိုက်မိသေးတယ်အတန်းတော့မထွက်လိုက်သူကသိခန်းသားနေတော့ဟုတ်မဟုတ်ပါမလားဆိုတဲ့တန်တရားကထွက်လို့စေအတန်းကိုပြန်ထိန်းလိုက်နိုင်လို့ဒါတော်တော်တယ်ငယ်နမီခေါ်လို့မြန်နှုတ်ဆက်လိုက်မိသူငယ်နမီကခင်မောင်ဦးကျွန်တော်ချင်းခေါ်တဲ့နမီကဂျစ်တူးဆိုပြီးအခုတော့သူ့အရွယ်ကဦးခင်မောင်ဦးအရွယ်ခွဲခွာနေတာကကြာပြီမို့လို့သူဘာဖြစ်နေတယ်ဆိုတာကိုမသိဘူးမိတို့ပင်ဆိုစီသူကဆွေရအရာရှိကြီးတူတော့ဖြစ်ရမတူသူဟန်ပန်နဲ့သူဘေးကအတိုင်းဝန်းကိုမြင်ရခြင်းဖြင့်ယနေ့ထူးတဲ့သူတွေထက်ပိုပြီးထူးတော့သူဖြစ်လိမ့်မယ်လို့သာမှန်းဆလိုက်ရတယ်။သူကတော့ကျွန်တော်တို့ကြည့်နေတဲ့ခြားကခက်ကြွရခက်ကြွကြကလေးအထက်တန်းတွဲပေါ်ကိုတက်သွားပါတယ်။သ
သူနောက်ပါပရိသတ်ကြီးကတချို့တွဲပေါ်ထိတက်လိုက်ကြတယ်တချို့ကတွဲပြီးမှမတက်ရက်ပြီးဝိုင်းအောင်နေကြတယ်ဤဆက်တဲ့ဆိုဖာတိုင်ကုန်းပေါ်မှာကိုကိုခက်ဆက်ဆန့်ထားပြီးတော့မှအခမ်းသာထိုင်နေတဲ့ပုဂ္ဂိုလ်ပြူကြီးကိုရက်ခတ်ပေးသူကလည်းမရက်မနာပါအစားတော်တွေပြင်ဆင်ကြွေးမွေးသူကလည်းတမျိုးပြီးတမျိုးခက်ရင်ထည့်ရင်အလုရှုပ်နေကြတယ်ကျွန်တော်ကတော့ခက်လန်းလန်းကအခဲခန့်နေရင်ကျွန်တော်ကိုမြင်ပြီးနှုတ်ဆက်လေးမလားမျောလင်းနေတယ်ပုဂ္ဂိုလ်ပြူကြီးကတော့ဘသူကမှမကြည့်သူနဲ့မျက်နှာချင်းဆိုင်မှာထိုင်နေတဲ့ဇီးကင်းလောက်စိန်တကက်ပြည့်ပြည့်တကြီးပန်ထားတဲ့အမျိုးသမီးကြီးနဲ့တလက်အပေါ်တဆင်နဲ့ဝတ်ထားတဲ့လဲပင်မျက်မှန်တက်အပြူကြောကလေးဘက်ကိုတက်လေလှဲ့လို့စကားဖောင်နေမိတယ်လေမိနေကြတယ်အာလူဖောင်နေကြသည်ပေါ့သူပြောသမျှကိုမျိုးသမီးကြီးကခေါင်းတငိငိအပြူကြောကလေးကခေါင်းတငိငိနှစ်ဦးစလုံးရဲ့မျက်နှာကခက်ချွင်ချွင်ခက်ပြုံးပြုံးသူမျက်နှာကလည်းစကားပြောတိုင်းပြုံးမနေဝေလို့ဘေးကလူတွေကတော့သူတို့သုံးဦးကိုတက်လေစီကြည့်ရင်ကသူတို့ပြောရင်ပြုံးချင်းသူတို့မဲ့အမဲရှင်ဖြစ်နေကြတယ်ပုဂ္ဂိုလ်ပြူကြီးနဲ့စိန်တကအတော်ကြီးတို့ကတော့ secret တီခဲရင်ရေခဲမှုနေမြုံရင်ကတပြုံးပြုံးဖြစ်နေကြသလောက်အကြီးဆိုင်နေကြပါလေမြေသားတွေပြီးမှရက်နေသူတွေကတော့တနုံလုံးဖြစ်နေရရှိပါတယ်တချို့ကလည်းကြားတော့မတက်မရက်နိုင်တော့ဘူးစောင်းချောင်ကလေးတွေထိုင်နေကြတယ်ဘသူတွေပါဖြစ်နေပါစေသူတို့သုံးဦးကတော့စကားပြောမပြတ်အပြုံးမပြတ်ဆက်ရည်ဆက်ရည်သာအာလူတွေအလဲလေလုံနေကြတယ်အမှန်တော့ကျွန်တော်တို့ဘေးအမြင်ကသာတွေ့ပြီးမှရက်နေသူတွေကိုစာနာပြီးဒုက္ခလို့ထင်နေတယ်သနာစရာလို့မြင်နေတယ်သူတို့ကတော့ပြုံးပြုံးကလေးသာပုဂ္ဂိုလ်ပြူကြီးကိုမြင်နေရရင်တော့မှအာဟာရဒိဋ္ဌိပြီးမယ်အလားကာယဒိဋ္ဌိပြီးတယ်အလားခံစားနေရတဲ့ဝေဒနာတွေကိုမေ့ပြောင်နေတဲ့အလားဘာမှမဖြစ်သလိုခက်အေးပဲရှိနေတယ်။ကျွန်တော်တို့ကလည်းသူတို့ကိုငေးမောနေရတာနဲ့ယထာကြီးထွက်မဲ့အချိန်ကိုမေ့နေတယ်။နိုင်လန်းကြည့်ပြီးတော့မှနိုင်လက်တန်းက9နိုင်ကို2နိုင်45ထွက်မဲ့ယထာကြီးက9နိုင်ထိုးပြီးမှရက်မြက်ရက်မလုံမရှက်မန္တလေးဘူရာကြီးမှရက်နာလျက်တာ။ဘောင်းမီရှိအင်းကြီးပြူနဲ့နေတိုင်းအစိမ့်တက်ထားတဲ့ယထာအမှုထမ်းတွေကဟိုမှဒီမှလူလာခောက်တော့သွာလာနေကြတာကပြာပန်းခက်မြတာ။သူတို့လှရှာနေမှုတွေကမန္တလေးယထာကြီးအချိန်မီထွက်ခွာရေးအတွက်ဟုတ်မှန်မတူဘူးသူတို့အကြောင်းနဲ့သူတို့ပြားပန်းခတ်နေရရှိတယ်အကြောင်းကတော့ယထာကြီးပဲကြီးထွက်မယ်ဆိုတာကိုဘသူကမှမေးလို့မရလို့ဖြစ်ပါတယ်ဒါပေမဲ့လည်းပုဂ္ဂိုလ်ပြူကြီးတွဲပြီးမှတော့နက်တိုင်စိမ်းတွေကတယောက်ပြီးတယောက်ကတ်လာလိုက်တွတ်တွတ်ပြောလိုက်ပြန်ထွက်သွားလိုက်ကျွန်တော်နဲ့တွေ့ရင်တော့နက်တိုင်စိမ်းတွေမျက်နှာထားကခတ်တင်းနေမယ်ပြင်းညင်းကိုပေါ်ရမန္တလေးဘူရာကြီးမှာယထာထွက်မယ်အချိန်ကိုမျောတလင်းလင်းစောင့်မျောနေကြတဲ့ခရီးသွားတွေကဟန်နီပန်နီဆယ်မနီနဲ့တော့ဘူးခရီးထွက်ဖို့ဝက်လာတဲ့အဝတ်အစားတွေကြွားကြကုန်ပြီယောက်ျားတွေကဆွတ်ကျဲကလေးနဲ့အမျိုးသမီးတွေကဘလောက်စ်အင်ကြီးကလေးတွေနဲ့အဆောင်ရထားကြီးကိုရန်ကုန်ကိုထွဲခေါ်သွားမယ်ခေါင်းတွဲဆိုတာကိုတော့လုံးဝမမြင်ရသေးဘူးခေါင်းတွဲကြီးပဲနေရမှာဗာပြစ်နေတယ်ဆိုတာကိုဘယ်သူမှမသိကြကျွန်တော်တို့ကတော့ချွေးတလုံးလုံးထိုင်ရတော့မလို့လူထိုင်ရတော့မလို့လူဘူရာကြီးကလည်းဘာမှမကြင်ညာသေးတော့မြို့ထဲကိုလည်းမသွားရင်ထွဲပေါ်တက်လိုက်တွဲရောက်ဆင်းလိုက်ဖြစ်နေကြတယ်ဒီလိုမတည်မကျဒုက္ခကိုခံစားနေရတော့မစီမဆိုင်တောင်းတမှုတစ်ခုစိတ်အစင်မှာဆန္ဒပေါ်လာပါလေဟိုဘက်တွဲပေါ်ကပုဂ္ဂိုလ်ပြူကြီးလူများဖြစ်လိုက်ရရင်အဲ့လိုမျိုးတောင်းတမှုငငယ်ကကစားပေါ်ကစားဘက်ဒီပေါ်ဒီဘက်ဂျစ်တူးဆိုးပြီးတော့ခေါင်းစားနေပုံကအချောက်တိုက်မနာလိုဖြစ်မိတယ်မျက်စိအကြည်ဆိုက်စရာကလည်းအသင့်စားစရာတွေကလည်းအစင်သင့်ရက်ခတ်ပြီးမဲ့သူတွေကလည်းတပိုးတပိဆိုတော့ယထာကြီးပဲကြီးထွက်ထွက်ပေါ်မှုစီရမလို့ဘူးပုဂ္ဂိုလ်ပြူကြီးကိုလိုက်ဖို့သူတွေကဇွဲနေပဲနဲ့အခုထိမပြန်သေးဘူးသူကလည်းရက်တောင်နေဝိုင်းဝိုင်းလျောင်ခတ်ပြီးနေတဲ့ကြားကအီးမြချုံရင်းနဲ့ရမကာတွေကိုတမျိုးပြီးတမျိုးတစ်စိမ့်စိမ့်ရတာကသုံးဆောင်နေတယ်ယထာကြီးထွက်ရေးမထွက်ရေးကသူနဲ့မဆိုင်သလိုကျွန်တော်ကသူ့ကိုနှုတ်ဆက်ခြင်းပြီမဲ့သူ့နားကိုကပ်ဖို့အခွင့်လည်းမရှိနောက်တစ်ချောင်းကလည်းကွဲကွာနေတာကြာပြီမို့လို့ကျွန်တော်ကမမတ်မိပါဘူးဆိုလိုက်အခက်ဒီတော့ခင်မောင်ဦးခေါ်ခြေတူးဆိုးပြီကူယထာရဲ့ဟိုဘက်ဒီဘက်ကပ်ရတဲ့ခီးသွားပေါ်ခြင်းဖြစ်ပါတဲ့နဲ့မတက်တာခက်ကွာကွာနေလိုက်ရပါတယ်သူ့အချောင်းကိုစုံစမ်းခြင်းနဲ့ဆန္ဒကိုတော့ချိုးနေလို့မရဘူးအဲ့ဒီတုန်းကအခွင့်အရေးတည့်ရပေါ်လာတယ်ကျွန်တော်ရက်နေတဲ့တွဲပြီးကူသူတို့အုပ်စုတွေကလူတစ်ယောက်ရှောက်လာတော့ခက်တီတီနှုတ်ဆက်ပြီးစူးစမ်းခြင်းနဲ့ဆန္ဒကိုအတင်းနေရပါရဖြည့်ဆွမ်းလိုက်ရပါတယ်ဒီမှာတော့ညီခမရဟိုဘက်တွဲပေါ်ကဆရာကြီးကိုကျွန်တော်သိဘူးပါတယ်ခွဲကွာနေတာတော့ကြားပါပြီအဲ့ဒါသူ့နာမည်ဦးခင်မောင်ဟုတ်ပါသလားခမရကျွန်တော်မိကိုကြားလိုက်တဲ့ပုဂ္ဂိုလ်ကကျွန်တော်ကိုပြုတ်ပြေပြေပြန်ကြည့်ပြီးတော့မှဒီလူနဲ့မသိတဲ့ရန်ကုန်ဆိုတဲ့ဟန်မျိုးနဲ့ကျွန်တော်မိကိုဖြည့်လိုက်ပုံကဦးခင်မောင်ဦးတွေပါတယ်တော့ကျုပ်တို့လည်းမသိဘူးသူ့ကိုအဲ့ဒီနာမည်နဲ့မခေါ်ရဘူးအဘဘိုးတော်ကင်းလို့လေးလေးမြတ်မြတ်ခေါ်ရတယ်ဒီနေ့အင်မတန်တကူကြီးတဲ့ဘိုးတော်ကင်းဆိုတာကကျုပ်တို့ဘာဘိုးတော်ပဲသူ့အဖေကအောင်းတောင်းတောင်းဒီနေ့အင်မတန်တကူကြီးတဲ့အဘဘိုးတော်ကင်းနဲ့ဒီနေ့ဘိုးတော်ကင်းနဲ့ယနေ့ကြော်ဆွေဆိုတဲ့စကားစဉ်ကလေးကျွန်တော်အာယုံမှာတက်ခနဲ့ဝင်လာတော့ပြုံးလို့ပြီမဲ့မပြုံးရဲဘူးသူ့စီကအဖေစကားကိုကြားလိုက်ရတော့ကျွန်တော်ကပါးစပ်ဟောင်းလောင်းပြတ်သွားတယ်အဲ့ဒီအချိန်ကသာမှန်တစ်ချက်ရှိလို့ကျွန်တော်မျက်နှာကိုပြန်ကြည့်မိရင်ကျွန်တော်မျက်လုံးတွေကဇီးကွက်မျက်လုံးထက်တောင်မှသိမယ်မဟုတ်ဘူးအော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအဖေကသာကမန်းကနဲ့ပြန်ပေးလိုက်ရတယ်ဘဝင်တော့မကြဘူးကျွန်တော်ပါဇက်ထဲမှာတော့ဘိုးတော်ကင်းလို့သာတဖောဖောတွေ့ရရထက်တလေးလေးရွှေဆူနေမိတယ်ဂျီတူးဆိုးပြီးရဲ့ဘဝဖြစ်စဉ်နဲ့ဘိုးတော်ကင်းဆိုတဲ့အမိက
နန္ဒစီနဲ့ဤပမာကွာချနေလိုပါခြေတုဆိုဘီရဲ့ဘဝစကြောင်းကိုပြန်လည်ပြီးတော့နေစီမှာပဲရထားကောင်းလာရောက်ချိန်လိုက်တဲ့အတန်ကြောင့်ကျွန်တော်အတွေးစနစ်ရက်တက်သွားခဲ့တယ်ဒီခေတ်ဒီစနစ်နဲ့ဘိုးတော်ဆိုတဲ့စကားလုံးတွဲဖက်မှုကိုဆက်ဆက်ကြည့်ရင်ကကျွန်တော်မျက်နှာမှာပြုံးရည်တီးရှက်တန်းတော့မှာကမလွဲဘူးခြေတုဆိုဘီဘဝနဲ့ဘိုးတော်ကင်းဘဝအဲဒီတော့ကကျွန်တော်တို့မျောလင်းဆောင်စားနေတဲ့အတန်ကမန္တလေးဘူရာယုံတွင်ပြန်လည်လာပါတယ်အဆက်အဆက်ကဘယ်လိုလဲဒီတော့မှကျွန်တော်တို့မျောလင်းဆောင်စားနေတဲ့အတန်ကမန္တလေးဘူရာယုံတွင်ပြန်လည်ထွက်လာပါတယ်လောသားပြည်သူခီးတဲ့ပေါင်းတို့ခင်ဗျာမန္တလေးအစုံယထာကြီးမကြမီအချိန်နှင်းငယ်တွင်ထွက်ခွာတော့မှာဖြစ်ပါသဖြင့်ခီးသွားလောသားပြည်သူများမိမိတို့နေရာများမှာအသင်ရှိနေကြဖို့လေးမြစွာမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအတန်ကျက်ဆက်ကနိုးစော်တဲ့အတန်ဆုံးသွားတာနဲ့မရှိမနှောက်မှာတပူတပေါ်ပေါ်နဲ့အတန်တွေကခေါင်းတွဲစီကနေထွက်ပေါ်လာပါတယ်ငါထွက်တော့မယ်ဟိဆိုရင်နှုတ်ဆက်တယ်ခီးတယ်တွေကမိမိတို့နေရာတွေမှာအသင့်နေရာယူထိုင်နေကြရင်ကနောက်ဆုံးဘူဘောပေါအတန်တွေကိုနားဆွင့်နေကြတယ်တလဲလေးထွက်သွားစပြုနေတဲ့မန္တလေးအစုံရထားကြီးကရှေ့ကိုဦးတည်ပြီးတော့မှမှန်မှန်ကြီးယူလျားနေစဉ်နောက်ကိုလဲကြည့်လိုက်တဲ့အခါမှာတော့ဘုတ်ကိုပြူကြီးတွဲပြီးကလူများအပြေးလွှားလိုက်နှုတ်ဆက်နေတဲ့မြင်ကွင်းကစန္ဒရအောင်ဘွေရကောင်းတယ်လို့ဆိုရမလားမသိပါဘူးမျက်နှာပြောင်တရဲလာကြည့်လာတငယ်ချင်းစိုးပြီးရဲလို့သာကျွန်တော်ဟစ်ပြီးအော်ဖို့ကောင်းနေတယ်ဘိုးတော်ခင်အမိကကျွန်တော်ရင်ထဲမှာဘောင်မင်ခတ်နေတယ်မတင်မကြကြီးဖြစ်နေစေပေါ့အားကြစရာလီလားရီးစရာလီလားမဝေခွဲတတ်တော့ပါဘူးမန္တလေးရထားကြီးမှာထိုင်ရင်းကဟိုတွေးတီတွေးကျွန်တော်အတွေးစီနေကနောက်ဆုံးတော့ဘိုးတော်ကင်းစီမှာအဆုံးသတ်သွားပါတော့တယ်ဘော်တုံးမီဘိုးတော်များအကြောင်းရန်ကုန်ဘက်ကဥတီခုံမောင်းနေတဲ့မန္တလေးအဆုံးရထားကြီးကိုကျွန်တော်စီးနေလိုက်ပါလာတဲ့အခန်းမှာရှိနေတဲ့ခီးသွွားလေးဦးကဒူးကိုဒူးမသိချဘူးသို့တော်လည်းမြန်မာလူမျိုးတို့ထုံးစံအတိုင်းမျက်နှာချင်းဆိုင်တိုင်းမိတာနဲ့ဒူးကိုဒူးအပြုံးနဲ့နှုတ်ဆက်ပြီးဖြစ်တယ်မြင့်ငယ်ဘူရာလွန်လာတဲ့အခါကျွန်တော်နဲ့မျက်နှာချင်းဆိုင်ထိုင်နေတဲ့ခီးတွေက secret တရင်ကဒူးကိုဒူးမိတ်ဆက်လာတော့ကျွန်တော်ကလည်းပြပြငန်းကကျွန်တော်မိကိုပြောပြီးပြန်လည်းမိတ်ဆက်လိုက်ရတယ်။ခကြီးရှည်သွားမယ်ခကြီးမှာဒီလိုပေါ်ပေါ်ရွရွလက်လက်ရောရှိတဲ့ခီးသွားဘုတ်ကိုတွေ့ရတော့ဝမ်းသာသွားမိတယ်။24နှစ်လောက်သွားမယ်ပြင်းပွေရခကြီးမှာစကားပြောဖို့ရရှိခြင်းကဝမ်းသာစရာ။သူ့အမိကဦးအောင်မြင့်အလုတ်ကိုင်းကနိုင်ငံဝန်နဲ့သူ့စကားလာနောက်ဆက်တွေကပုဂ္ဂိုလ်ပြုကြီးနဲ့ပတ်သက်ပြီးပီတိမကျဖြစ်ရန်တွေ့ပါတယ်။တွေးနေတဲ့အကြောင်းအရာချင်းတူညီနေကြတဲ့ကျွန်တော်တို့နှစ်ဦးမကြခင်လေဘေးဖြောင်းသွားကြတယ်။ကျွန်တော်တို့မြန်မာလူမျိုးတွေလည်းဘယ်လိုများဖြစ်ကုန်ကြမလဲမသိဘူး။ကြည်စမ်းပါဦးနော်။ရဟန်းတန်ဃာတွေကိုတောင်မှတလောက်မယူသေးကြပဲနဲ့လူလူချင်းကိုတော့ယထာတို့ဘေးကလက်အုပ်ချီးပြီးအပြေးလိုက်ရတယ်လို့အေကန်တော့ဒီလူကတာပိန်သားတို့လူလူမျိုးနဲ့တူပါတယ်မကြည်မနဲ့ညီညီညူပြောလိုက်တဲ့အသံကဦးအောင်မြင့်တို့ပြားကစတင်ထွက်လာတယ်ခမရလဲဒီလူကြောင့်စိတ်ဝင်စားတယ်တင်တယ်စိတ်ဝင်စားတယ်ဆိုတော့ထက်အံ့ဩနေတယ်ဆိုတော့ဗျာနောင်ကြီးနဲ့အသည့်လားဆိုပါတော့ဒီလူကကျွန်တော်နဲ့အသည့်တီရာမငငယ်ကကစားပေါ်ကစားပဲတီပေါ်တီပဲပေါ့သူနာမည်အရင်ကတော့ဦးခင်မောင်ဦးတဲ့ကျွန်တော်တို့ခေါ်တဲ့ငယ်နာမည်ကတော့ချစ်တူးဆိုပြီပေါ့အခုတော့သူ့နာမည်ကဘိုးတော်ကင်းနေဗျာကျွန်တော်အပြေကြောင့်အလွန်အားအသင့်သွားတဲ့အတွက်သူ့လူပြားကအာမေရိကန်ထွက်လာတယ်ဗျာဘာတဲ့ဘိုးတော်ကင်းနေလားဟုတ်တယ်ဟာဒုက္ခပါပဲဘာဘိုးတော်လဲဗျာလူကဇာကူလေးကိုပေါက်နေတဲ့ဥစ္စာခက်တော့တာပဲကျွန်တော်တို့တိုင်းပြည်ကသွားနေတဲ့လမ်းစဉ်နဲ့ဒီလူတွေလုပ်ပုံနဲ့တော့မယ်ဒီလာရှင်နဲ့ဘီလိုဖြစ်နေပြီပေါ့ဟုတ်တယ်ဦးအောင်မြင့်ပြောတာလည်းမှန်တယ်တလွဲစပင်ကောင်းတဲ့မြန်မာလူမျိုးတွေနဲ့ဒီလူတွေကတော့အံဝင်ခွင့်ကျဖြစ်နေတယ်လို့ပြောရလိမ့်မလားပဲဒီလူတွေကလည်းတခုကောင်းလေးတွေရှိတယ်ဒူပါရဲ့ဒါကြောင့်သာလူတွေကလည်းတော့ဖြစ်နေတာဖြစ်မှာပေါ့အင်းပေါ့လေခင်ဗျားတို့ကျွန်တော်တို့တွေကတော့မဆိုင်ပါဘူးတို့အကြောင်းနဲ့တို့လိုသဘောထားလိုက်အေးတာပေါ့လေကိုလည်းဘာမှတတ်နိုင်တာမှမဟုတ်ပဲအဲ့ဒီကနေဦးအောင်မြင့်ဆက်လက်ပြောပြတဲ့အကြောင်းတွေထဲမှာစိတ်ဝင်စားစရာဒါပင်ညာကြောင့်ပါလာတယ်အကြောင်းကအအောင်ဖြစ်နေပြီမဲ့စိတ်ဝင်စားစရာဒီပါတာမို့လို့ပြန်လည်တင်ပြချင်ပါတယ်ဦးအောင်မြင့်အပေါ်တိုင်းတင်ပြရရင်တော့ကျွန်တော်ပြည်ဦးလေးမှာဒါပင်ညာတို့နဲ့တော်တော်ချာချာနေခဲ့ရတယ်အတူနေရတော့မဟုတ်ဘူးပေါ့တမျိုးတည်းနေခဲ့တာကျွန်တော်လောက်ကလည်းအဲ့ဒီတုန်းကပြုံးလွင်ဒီတော့တာဘိနာအကြောင်းကောင်းကောင်းသိခဲ့တယ်တာဘိနာကလူချောဗျယောက်ျားချောချောတာမျိုးတော့မဟုတ်ဘူးမိန်းမချောချောတာမျိုးအတူတပြင်းအမျိုးသမီးတွေမျက်စိကြတဲ့အချောလာမျိုးပေါ့ဒီမောင်ကကာယဗလလေးကျင်တာအပုပ်ဆက်ပါတဲ့အသားတွေကိုရှောင်ပြီးတော့မှထောပတ်အသီးရွက်တဲ့နှုတ်ကိုအလေးထားပြီးစားတယ် free exercise ကျင်တော့ခလုံးကိုယ်တွေကလည်းအချိုးကျအသားတွေကလည်းဝါဝင်းနေအကျံမောင်ကလည်းကောင်းမျက်နှာကလည်းပြည့်ပြည့်ယောက်ျားချင်းမြင်တော့မှနှာခါထက်ကြည့်ရတဲ့မောင်ပေါ့အဲယုတ်ကလည်းဖြောက်အပြောကလည်းကောင်းတော့သူ့ကိုတွေးမိရင်ကြတာများတယ်ဒီကြတဲ့အိန္ဒိယဖကီးဒီအကျင့်ဆိုလားဓမ္မရအကျင့်ဆိုလားအဲ့ဒါလည်းကျင့်သေးတယ်ကျင့်တာမှတော်တော်လေးကျင့်တယ်ဆိုပါတော့သူတို့စကားနဲ့ပြောရရင်တော့တော်တော်ပဲပေါပေါရောက်ရှိတယ်ပေါ့အင်းကြီးဘာတွေချွတ်လိုက်တဲ့အခါခလုံးကူပေါက်ကဘဘူးအချိုးစစ်လို့ပြေပြစ်တယ်ဗျဘဘူးရုပ်လို့ပြေပြစ်အချိုးကြတဲ့သူ့ကိုလုံးကြီးကိုအသက်ပြင်းပြင်းရှူပြီးရှိုက်ချလိုက်တဲ့အခါတကူလုံးမှရှိတဲ့အသားဆိုင်တွေကမျက်စိရှိတယ်မင်းဘေးရောက်ကမှမသိအောင်ပျော့ပျက်ကွင်းကွင်းနေမကဘူးသူ့တကူလုံးကအယူပြင်းပြင်းကြပြီးတော့မှကမရန်ကောင်ကြီးလိုဖြစ်သွားတယ်။အဲ့ဒီအချိန်မှာသူ့ကိုကြည့်လိုက်ရင်မနှိုင်းကောင်နှိုင်းကောင်ပေါ့ဗျာ။ဖရာအောင်ဒုက္ခရစရိယာချင်းတုံးကအယူပြမြန်ကြနေတဲ့ပုံစံတိုင်းပဲအဲ့ဒါကစလုပ်ပြလိုက်တာနဲ့သူ့ကိုယ်ပေါ်မှာထင်ကြီးပြီးတော့မှတချီတဲ့ယုံကြည်ကြတော့တာပဲ
ကမ္ဘာတန်းကောင်းကြီးလိုဖြစ်နေအောင်အချိန်ဘယ်လောက်ကြာကြာလုပ်နိုင်ကလေး။ဥပမာမြေတွေ့ဘူးဂျုံဘူးတလို့ပေါ့။ကျွန်တော်တွေ့ုံညာပြောရရင်တော့10မိနစ်ထိတော့ကြာတယ်။ရှိုက်လီပြန်ထုတ်လိုက်တဲ့ခါကျတော့ငါကိုယ်တိုင်းပဲသူ့ရဲ့လှပတဲ့ကိုယ်လုံးကအကြိုင်ဝမ်းအပေါင်းထပ်တည်နေကြီးလို့လှနေတာပါပဲ။နောက်ပိုင်းပါလေလက္ခဏာဟောတာလား။ဟုတ်တယ်ရိုးရိုးလက္ခဏာပညာပါပဲ။ဒါပေမဲ့သမရအဟုန်နဲ့ဟောလိုက်တော့အချားမြင်ဖြစ်လာတာပေါ့။လူခဲခက်ကလည်းအင်မတန်တော်တယ်ဗျ။ဒီနေ့ကတော့သူ့နောက်ပိုင်းမှာဘိုးတော်အမိခံတွေလုပ်ခဲ့တဲ့နေ့တိုင်းပဲ။ဒါပေါ့လေသူ့နီးရန်ကလေးကြီးနဲ့သူခေလိုက်ဖက်ညီးခဲ့တာဟုတ်ဒီမိုးဒီလီဒီလူတွေနဲ့ဆိုတာလို့ပေါ့နောက်ပိုင်းဖြစ်ပြခဲ့တဲ့သူအကြောင်းတွေကိုတော့လူတိုင်းသိပြီးသားမလို့အထူးမပြောတော့ဘူးဒီလိုနဲ့ကျွန်တော်တို့နှစ်ယောက်ပြောနေကြတာကိုဘေးကထိုင်နေသူနှစ်ဦးကလည်းစိတ်ဝင်စားနေတယ်ဒီကမိတ်ဆွေတွေပြောနေတဲ့ကြားရတာတော့အတော်လေးစိတ်ဝင်စားစရာပဲကျွန်တော်ကဟင်္ဒရာနေကအလုတ်ကတော့ပုံသေးပါပဲအမှန်တော့ကျွန်တော်အမြင်ပြောရရင်ဒီနေ့ဘိုးတော်အမိခံတဲ့လူတွေလုံနေကိုင်းနေပုံတွေကမျက်လည်းဆရာသာသာပါပဲလမ်းမေးမျက်လည်းမျိုးတက်တော့အဆင်မြင်တာပေါ့ဟုတ်တယ်ဒီကဦးလေးပြောသလိုပဲကျွန်တော်လည်းဒီတိုင်းသဘောပေါက်တယ်ကျွန်တော်ကဟင်္ဒရာကဥပခင်အမြင်ကိုထောက်ခံလိုက်ပြီးတဲ့နောက်ဝိဇ္ဇာကျင့်စဉ်လမ်းနဲ့ဈေးဝိဇ္ဇာအင်းဝိဇ္ဇာမန္တန်ဝိဇ္ဇာတွေရဲ့အကြောင်းကိုစာဒီကိုရီတွေနဲ့ဆက်လက်ပြောဆိုလာခဲ့ကြရာကဥပအမြင်ကဗုဒ္ဓရေးတဲ့ဝိဇ္ဇာလမ်းစာအုပ်များကြောင့်ဘလို့မြင်တယ်လို့မေးခဲ့တယ်ကျွန်တော်ကတော့ဖြစ်နိုင်သည်တဲ့ဖက်ကောင်ရေးထားတယ်လို့ဖြေလိုက်တော့ဥပအမြင်ကသဘောတူကြောင့်သူ့ဆန္ဒကိုပြီးခဲ့ပါတယ်ဒီနေရာမှာမင်းတို့ကဝိဇ္ဇာလမ်းစဉ်နဲ့ပတ်သက်ပြီးဘယ်လောက်လေ့လာဘူးတယ်ဘယ်လောက်နားလည်တယ်မေးရင်တော့အသင်တဲ့လေးလာဘူးပါတယ်အသင်နဲ့နားလေတယ်လို့ဖြေရမယ်ဒီတက်ပုံကြီးအဖြေပေးရရင်ဒီလက်ဒီစကန်နေမရှိဘူးလို့ကျွန်တော်မပြောပါရှိပါတယ်လို့ဝန်ခံပါမယ်သို့တော်အဆင်မြင်လို့ခက်ခဲနေတဲ့လုပ်ငန်းတစ်ခုကိုငါပြောသည်အခွန်နွားသလိုအလွယ်တကူလုပ်နေပြောနေတာကိုတော့လက်မခံနိုင်ဘူးတနေ့တနာရီလောက်ပရီးစိတ်ပြီးတော့မှ3လလောက်နဲ့ဘိုးတော်အမိခံနေတာကိုတော့လုံးဝမဝင်မကြနိုင်ဘူးကျွန်တော်ရဲ့ဘိုးတော်ခင်ကိုခေတ္တဖြတ်ပြီးတော့မှဟင်္ဒရာဥပခင်ကိုထွေဘိုးတော်ဇလံကိုတင်ပြပါမယ်ဘိုးတော်ခင်ဇလံအနွယ်လို့သဘောပေါက်လို့နားဆင်ကြည့်ပါဥပခင်ပြောပြတဲ့ဘိုးတော်အောင်မင်းစဉ်ဇလံကိုဥပခင်လေးတိုင်းပြန်လေဖောက်သေးချပါမယ်ကျွန်တော်တို့ဟင်္ဒရာနေမှာဖြစ်ပေါ်တဲ့ဘိုးတော်အောင်မင်းစဉ်ဇလံကလေးပဲဇလံကစိတ်ဝင်စားစရာကောင်းတယ်လို့သင်ငန်းစာယူစရာတွေကလည်းအပြည့်ပဲသူများပြောတော့မဟုတ်ဘူးကျုပ်ကိုတွေ့ဥကကုံတယ်ဆိုတော့ဟင်္ဒရာနေကိုအနှံ့သွားရင်ကအကြောင်းတိုက်ဆိုင်လို့ကြုံတွေ့ခဲ့တဲ့ဇလံဆိုတော့ဥတို့ဟင်္ဒရာနေကအထူးစံနေသိပေါ်တဲ့နေပေါ့ဒူမောင်တို့ကြားဖို့ပါလိမ့်မယ်မြမတပီလို့ဟိုးကျော်သွားတဲ့မေကုဝန်တို့ရေရှင်ကိုတော်ကြီးတို့နောက်ပြီးဘိုးတော်ဘသူဘိုးတော်ဘေဝါနဲ့ဥလိုတော်မှာမိုးတစ်ပြက်တစ်ပြက်လောက်ရွာပြီးနေကလေးပူလိုက်ပေါက်လာတယ်မိုးတွေလိုပဲအသေးထွက်တို့ဆိုတဲ့ဇကားတွေကလည်းနှုတ်ပြားမှာတီးနေတာပေါ့ဘယ်ဘိုးတော်ကကောင်းကင်မှာသွားနေတဲ့လေရင်မြန်ကိုလက်နဲ့ဖမ်းဆွဲလိုက်တယ်ဘယ်ဘိုးတော်ကလေဝင်ပေါက်မရှိတဲ့ကူထဲမှာကိုယ့်ရဲ့ဒိတ်တန်ဝင်ပြီးတော့မှထွက်လာတော့သူ့တကူလုံးမှာအယောင်တွေလက်လက်ထောင်တောက်နေတယ်ဘယ်ဘိုးတော်ကတော့မိုးကိုတားတယ်ရေကိုလမ်းလွှဲလိုက်တယ်ဘယ်ဘိုးတော်ကသမားတော်ကြီးတွေနဲ့စေယုံကလက်လွှဲလိုက်တဲ့လူနာကိုရေတစ်ခွက်တည်းနဲ့ပြောင်းအောင်ကူလိုက်တယ်ဘယ်ဘိုးတော်ကတင်းမြစ်တွေဓာတ်နဲ့ခုတ်ပြီးတော့မှလှန်နဲ့ထိလိုက်တာနဲ့ဝင်းဝင်းလက်ရွှေတွေဖြစ်လာတယ်ဆိုတဲ့ပါးစပ်ပုံကြီးတွေကတော့ပြောမစုံမောင်းတောသွုံအောင်ဆိုသလိုခဏခဏကြားနေရတာပဲအဲ့လိုဘိုးတော်တွေပေါ်တဲ့နေလေးကိုအောင်မင်းစိန်ကရောက်လာပြန်တာပေါ့အောင်မင်းစိန်ဆိုတဲ့လူကခုနကတူမောင်ပြောတဲ့သာဗိနာလူပဲလူကလူချိုးလူပြောင့်အဲသာဗိနာနဲ့မတူတာကတော့သူကရောင်နဲ့အသားကလည်းပြပြဝဲဝဲသပင်ကလည်းကောင်းလေကောင်းနှက်လေနှက်တော့မင်းသားကျော်ချောတယ်လို့ဆိုရမှာပေါ့ရုတ်တရက်သူ့ကိုမြင်အချောင်းမသိတဲ့သူကဇမင်းသားလို့ပြောမှာပဲနောက်သူဝိလိရှိတာကရောင်ပြေယောဂီအမှုရောင်ဆိုတော့သူအသားကြီးနဲ့သူဟန်သူ့ဝစားကအတော်ကိုပနာတင်နေဆိုပါတော့အဝါဘက်ကိုလှူနေတဲ့ဆင်းဆွဲပတိကအောက်ယောဂီရောင်ပေါ်မှာထင်းထင်းကြီးဖြစ်နေတာကူကတမျိုးကြည့်ကောင်းတယ်လို့ဆိုရမလားပဲသူ့ကိုအဝေးကြီးကပဲထင်းထင်းပြပြမြင်နိုင်တယ်အသက်ကဘယ်လောက်ရှိပြီလဲဦးရေ30ကျော်35အတွင်းလောက်ရှိမှာပေါ့အောင်မင်းစဉ်ကိုဟင်္ဒရာနယ်ထဲပင့်လာသူကတော့ဥသာဆိုင်နဲ့ဥရိုနဲ့တော်တော်ရင်းနှီးတယ်တကြီးဟောင်းကုံတယ်ကြီးရတဲ့ဆိုတော့သူ့ရွာပေါ်မှာကောအနီးနားမှာကအတော်လေးဩဇာတိတ်ကမှရှိတယ်။ကိုသားဆိုင်ကအထက်ခိုင်းလို့ဘာလို့ကူတော်တော်ယုံကြည်တဲ့လူ။ဝါသနာလည်းကြီးတဲ့လူ။ဦးတီတလောက်တော့ဘာသာရေးလည်းကန်းဆိုင်သူတယောက်ပေါ့။သူကိုယ်တိုင်ကလည်းဘိုးတော်အမိမခံမိမဲ့လေ။အင်းဝိဇာဆိုလို့အမိခံထားသူကိုဆုံးတိုက်နဲ့တိုက်အမောင့်ပြောကားတွေကိုသူ့အေးရည်စိန်နဲ့ကုလာခဲ့တာပဲ။သူ့မှာကသမီးပြို3ယောက်ရှိတယ်။ထားကြည့်အေးခင်သမ်းမိတဲ့။သမီးတွေကလည်းသမီးကျော်လေးတွေပေါ့။သမီးအကြီးကတော့အသက်28နှစ်လောက်ရှိတယ်အပြိုကြီးပေါ့။ကိုသားဆိုင်ကစီးပွားရေးချောင်းချောင်းလည်းလည်းမို့လို့သမီးလေးတွေကလည်းခင်နေပါပဲ။တို့ရွာဒီတစ်ပိုင်းမှာတော့ဟိုးလေးတကြောညီမသုံးပေါ်ပေါ့ဒါပေမဲ့ကိုသားဆိုင်ကိုကြောက်လို့တော်ရုံယောက်ျားလေးတွေများကတို့ညီမကိုမစရေးဘူးဒါကြောင့်လည်းအကြီးခင်ဗျာအပြိုကြီးဖြစ်နေတာပေါ့နော်အေးပေါ်တူမောင်ရင်ဒါကြောင့်မဖြစ်ဖို့ရှိပါတယ်ဒီလိုဆိုရင်အောင်မင်းစိန်တွေတော့မလွယ်ဘူးထင်ပါရဲ့ဖြည်းဖြည်းပေါ်တူမောင်ရင်တူမောင်ကလည်းလောလာကြည်လာမြန်မြန်ဇက်သိညီမိတယ်နဲဦးကလည်းကလားဇကားနဲ့အင်္ဂလိပ်ဇကားတွေကမင်းသားမင်းသမီးလိုဖြစ်နေပြီဦးကြီးစိုးစမ်းပါဦးကလားဇကားထဲမှာဇလိုက်မင်းသားကမင်းသမီးကိုကင်ဖို့အရေးတချင်းဆိုရတပင်းဒီပတ်ရနဲ့တေချာပြီးအလုတ်ရှုပ်တာကိုအင်္ဂလိပ်ဇကားထဲမှာတော့ကိုင်းဆရာကြီးဇိုးကနေဇက်ကနေပဲ
南子也是来铺路设备，挨路偏来前路吧。哎，都忙着在这两个里个要喇叭里面。这两个姨子也表达吧，咱南送他设备没事吧？过大人啊，同事个让我给上来端一个，不如俺们先我对给的设备。对比他包家人呢，都要我变给的收啥呗？都要呢，都要把文件干嘞，都给米币了嘛，地板嘛，都老李花在那包家嘞。不如俺们先抓来的水没，要么个琉璃没洗了不？俺们先我拉给各家了不？俺们先俺们就要嘛，生俺们嘛不要不？每年忙嘞，都老李一年得看点地的。我家嘞，一点钱嘛，过大人应我想问的想问一下不？俺们先我到皮亚干嘛搞烧烤呢？隔壁把刚做呢，阿家变不一样嘞。过大人俺们屋地板嘛，花在那嘛把屋收拾地了，我几天里面没设备嘞。我家嘞都阿给看，都家嘞我阿给看嘞不？都家生阿面面不表为咩？都是伊拉嘞努力过咯，阿表没有从嘞都设备，都是伊拉嘞努力过，阿给看嘞人多嘞。都要比那嘛被表生钱稳嘞，我不会变到那边。不然嘞不得嘞表示的过，不都嘛嘛看一下边嘞？都过来阿家那谁家比不会变嘞？不会变你弄嘞呗，不啥个偷偷小谈呗。不会变比到嘞，等那伊老家伙拍就比人嘞，为啥哩过变回来的？先一啥个那先没提，旁边是阿罗一根身上嘞，婆婆阿爸问为啥是当过变回来的？那时候妈妈阿姑前阿傻逼到家他办生意，伊应该下个天天电视看晒困，阿没吃么比不呢？阿弟么比不阿没变能偷的？你帮我问，提了为啥的个阿没变能偷的？说了，都个为啥的个阿没背来打包呢？都个为啥不顾及的？阿身边的都包偏没礼物啦？我个老弟都拿么礼物贸易？对他个他表表了，我打算你个的表用的不？比地乱的面那几年，奥米奥米的差好多啦。不会变比的伢不马着，阿咱接着地把的阿看比着嘛？都不一定要的股，阿丹你阿丹他那小来拍来的，他有阿老吴大山恩师要拿路那边，阿丹我来讲咯，拿到那都离家来，他婆家那不，提婆罗个婆罗设备，阿照顾照那边，小马家家泥巴子，所以阿丹离家来，就是穿拿的，他都没表呢，吴老道理天机多了，小马比罗恩师嘛，拿到那刘瑞子穿拿皮，都不提表今年扛的不会背来的，阿家刘瑞家阿六六老屋里的七六不，平平那他婆家里的喊你不，都阿来不三家都有收入，扛么个不提今年未来的。他个不里头个傻逼，穿上来的都婆婆呢。他外边嘛婆，他罗楼里个地主傻哈拉白的，傻不里头婆。三百多块钱留的了，三万几个算个第一笔过来的都婆没有。哎，罗东西要不要比人那么多？吴大山一摸这个，吴大山个罗楼不都嘛没带烟，没装逼，这天问到了，屋里奥特个表不一样的。哎，这天问呢，过夜对嘛，怕里面对烟的。吴大山个罗楼不都嘛没带烟，不是说，都把罗楼里的说那个屋里没米烟不？他外面土生那的过着对烟的。我家不得老干咯，哎，路看个那他妈瑞天天问那个，他在路啥家的家不咋呗？俺们生下来的路没不，没那木林接五角暖路呢，钢筋马步步不比伢的，盘那盘那地下边新比，武大山果然不伢的。他们啥人家了？连你来，没那伢叫大舅，我叫你，本人都明明不伢的。不如俺们生路刚刚啥比，看俺那股，姐，天天问那路表了偏马步，一包里，你伢了表阿马步，我家来武大山我没记的，本来嘞。这天问他得到了的把人的毛把拉出了，阿西玛露露奶奶的，婆罗阿弥生啊，没得没有的，都得帮那爸妈们露啊不，为啥的个阿弥别的奶露啊了？他家的里面米露阿弥吃来，西北当地伢的，那不阿弥吃来路线是看古龙王不表话了的，他吴大生啊表表了，吴家大伯为么家骗你的？开干生啊不龙王不独家了，几年有么？他家独家了那个李元庙的那家了，民国的庙个表多表小，暖炉家屋呢他们不得打问我，吴大生不露啊了。他这里有啥都有，那他这里啊，吴大山的没几包，哦，吴大山啊，来路不通嘛，没带烟，无所谓，没变的，偏到棚里搞，物业。一边，吴家来，吴大山我太阳没路嘛，搞木没啦，吴来都忙路呗，提前给啥提前那呢？他这个呗没几啊的，为啥那个阿没家的？到家的他们也不，山里的明年他他家的，山里他把驴皮嘛，天天熬没路，没吃啦不？山两个都阿来买药来了不呢？吴大山啊，爸妈没表了。啊，把表里面嘞，都搞上表路、牛路，他几个为啥不能在八里路、东四线路搞好不嘞？啊，古部落个嘞没车嘞，就说他他他家里那边表说比，那边的哥哥等下都表下了，这些哥哥都成了奥米包，谁的印尼的家米包，都来么家跟部落表到没说比还大哩？我搞了没移民，要么呢奥他啦，他们五部落到里就是的，我来为啥三里边路没家看阿伟的呢？啊，别个的，你来先刚刚进你家了，我出来路表了，现在表的你家了，没得顾这边哟。阿妹阿罗屋内头也不得你的阿妹，不罗阿妹来屋里，第阿妹阿第一嘛，咱娘晒家的面，他生要家里伢一年里没得口也不的，那么看也不说阿妹妹，阿妹阿来阿妹三嘛来屋里，三那阿罗阿三那嘛，牛腿扛了说阿妈不，阿罗五个，五个怕呀么嘞，不养逼阿拉不，
ဦးသားဆိုင်ကတောင်းတော့မမှန်ဝမ်းနဲ့ပြောရှာတယ်အဲ့တော့ဦးကလည်းဘိုးတော်အောင်မင်းစိန်တန်းကခလန်လန်းကိုခွာခဲ့ရတယ်ဦးဇက်လန်းကလည်းမအီမလဲတစက်တန်းကန်ကြီးနဲ့ဘူးအိုးမဆုံးသေးဘူးလေတူမောင်ကြီးဒါပေမဲ့တူမောင်တို့လည်းညောင်းရုံပဲအညောင်းလေးပါလေးဆိုင်လဲကြအောင်ပေါ့မနက်မှဇလန်ဆက်ကြတာပေါ့ဟာဦးကလည်းရပါတယ်နေတိုင်းအိပ်ဖူးနေတာပဲနောက်ပြီးဒီလောက်ခါရမ်းနေတဲ့ရထားကြီးပေါ်မှာစိန်နဲ့အိပ်လို့ရတာမှတ်လို့စက်သားပြောကျွန်တော်တို့နားထောင်မှုအသင့်ပဲကျွန်တော်တို့ဇန္နာကိုကိုအောင်မြင့်ကလည်းဝင်ရောက်ထောက်ခံလိုက်တော့ဇလန်ဆက်ပြန်တာကအဋိဌံပြီးလို့ဆဲမြောက်တဲ့နေ့ကြတော့ဘိုးတော်တွေကြွားလာလိမ့်မယ်ဘိုးတော်တွေနဲ့တက်ကူးကျင်သူတွေကညဘက်သွေးရင်လာခဲ့ကြဖို့ဦးသားဆိုင်ကိုယ်တိုင်လေးလေးစားစားပဲလိုက်ဖိတ်တယ်ဒါပေမဲ့နောက်ဆက်တွဲစီကံချက်ကလေးကတော့ပါသေးတယ်ဗျတက်ကူးဖို့လာတဲ့သူမှန်သမျှယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ခေါင်းလျှော်လာရမယ်ဒီနေ့ဖို့မှအာဟုသူနဲ့ဆက်ဆိုင်သမျှဘာမှမလုပ်ရဘူးလုံရင်လည်းဘိုးတော်ရှိချင်ပေါ်မှာပဲအစိုးကတို့လို့ဆိုတကူဦးကတော့အစာကလေးကမယုံနဲ့အပြင်ဘိုးတော်အမိခံနဲ့အောင်မင်းစိန်ကိုလည်းအမြင်ကတ်တာနဲ့မသွားဘူးလို့နေဦးမလို့ဟုတ်တာပေါ့ဦးကိုအိမ်မောကဆင်းရောက်နှိပ်စက်ထားတော့ဦးကလည်းကြွေးမိတူနေမပေါ့။ကောင်မင်းကဝင်ထောက်လိုက်တော့မဟုတ်ဘူးတူမောင်ရဲ့ဦးတို့ကတရားသမားယရနာသုံးပါးကလွဲလို့ကိုကိုရနဲ့ထိအမှန်တော့တရားသမားအစ်စ်တွေကဒါမျိုးတွေနဲ့မပတ်သက်တာအကောင်းဆုံးပဲမလား။ဦးပါခင်ကဒီလိုပြောတဲ့အခါမှာကောင်မင်းကစောရကဝင်လိုက်ပြန်တယ်။ဦးသဘောလားလေးကြားပြရစီဦးဘူးသူတာပေါ့ဗျာ။ဇလန်းကလေးဖြတ်ပြီးရှင်းပြရသေးတာပေါ့။ဒါပေမဲ့ဦးပြောတာအမှန်တရားကြီးပဲလို့မယူဆနဲ့နော်။ဦးနားလေတလောက်ပြောပြတာ။မားနေခွင့်လို့ပါလို့ဦးတို့ဗုဒ္ဓရှင်တော်ဘုရားပြုကိုရအောင်ချင့်ချင်အားထုတ်ပြီးတဲ့နောက်သူတွေ့ကြုံခဲ့ရတဲ့တရားသဘောတွေကိုခြေခံပြီးတရားဓမ္မဆက်ချာကိုဟောတဲ့အခါမှာဒွေမီဘိကဝေနဲ့အစပြုပြီးတော့မှအစွန်တရားနှစ်ပါးဖြစ်တဲ့ကာမတုခလီကာနုယောဂောဆိုတဲ့အယုတ်တရားနှစ်ပါးပေးရမယ့်တရားနှစ်ပါးကိုညွှန်ပြပြီးတော့မှမေဇိမပရိပဒါဆိုတဲ့အစွန်နှစ်ပြားလွတ်တဲ့အလေလက်ကျင့်စဉ်ကိုအသေးစားကြီးပဲညွှန်ပြခဲ့တယ်။အလေလက်ကျင့်စဉ်ကတော့မကင်ရှစ်ပါးပဲအခြေတော့ထားတော့ဒီကမှသိရတဲ့တရားပေးရမယ့်တရားပွားများရမယ့်တရားစရောက်ရတရားရဲ့လို့လေးပြကျင့်စဉ်လမ်းပေးခဲ့တယ်သာကလေးဖရားကငါပြောတာကြီးယုံမနေနဲ့ဟုတ်မဟုတ်ကိုယ်တိုင်လုပ်ကြည့်ချာလို့ဩဝါဒပေးခဲ့ပြန်တာဒါအပြင်အဓိကကြတဲ့ဖြစ်မှုပြမှုတရားနဲ့အရာရာမှာအကြောင်းတရားနဲ့အကျိုးတရားကိုအခြေခံမြင်တတ်ဖို့ပြောပြခဲ့တယ်။ဒူမောင်တို့ဒီကိလူငယ်တွေရဲ့ဆန္ဒကတော့ကတ်ချင်မှကတ်ညီမယ်လေ။ရှင်ဗုဒ္ဓကအကြောင်းအကျိုးနဲ့ကင်းလွတ်နေတာမရှိဘူးတဲ့။ဘာဖြစ်ဖြစ်အကြောင်းတရားအခြေခံပြီးမှအကျိုးတရားဖြစ်တယ်လို့ဆိုတယ်။ဥပမာအတိတ်ကကောင်းသောမှုကိုပြုလုပ်ခဲ့တဲ့အကြောင်းကြောင့်ပြည့်စုံပါမှာကောင်းသောအကျိုးကိုခံစားရတယ်။အကြောင်းမကောင်းရင်အကျိုးပြီးမကောင်းဘူးပေါ့။ဥပမာအခုဒူမောင်တို့အဆွေအမှုထမ်းဘဝမှာယူသားချင်းကြိုးစားချင်းဆိုတဲ့အကြောင်းကိုအခြေခံပြီးတော့ရာတို့တို့တက်ချင်းဝင်ဝေပိုးရချင်းဆိုတဲ့အကျိုးကိုခံစားရတယ်။အဲမယိုးဘူးမကြိုးစားဘူးဆိုတဲ့အကြောင်းမကောင်းရင်ထောင်ထဲရောက်မယ်။အလုပ်ပြုံမယ်ဆိုတဲ့အကျိုးကိုရမှာမလွဲဘူး။ဒီသဘောကလေးပဲရှင်တော်ဗုဒ္ဓကအကြောင်းအကျိုးတရားနဲ့မမြင်တဲ့သဘောဖြစ်တဲ့ဖြစ်မှုပြမှုကိုပြခဲ့ပါရဲ့နဲ့ဖြစ်စီတည်းမဖြစ်စီတည်းရာတို့တို့စီတည်းချမ်းသာစီတည်းလို့အုံဘွားလွတ်လိုက်တာနဲ့ဖြစ်တယ်ဆိုတာတော့ဗုဒ္ဓရဲ့အဘိဓမ္မာနဲ့ဖြောင်းဖြောင်းကြီးဆန့်ကျင်နေတာပေါ့။သူသဘောသူဆောင်ပြီးဖြစ်ပြနေပါလျက်နဲ့ခန္ဓာရှိရင်ခန္ဓာတို့ကခံရမယ်ဆိုတာသိနေပါရဲ့နဲ့မဟုတ်စီရဘူးမခံစီရဘူးမနာစီရဘူးမသိစီရဘူးအော်နေကြတယ်ဖခင်ကအနိစ္စသူတို့ကနှိစ္စဖခင်ကအနတ္တသူတို့ကအတ္တဖခင်ကဒုက္ခသူတို့ကဒုက္ခလုံနေကြတယ်ဒီတော့ဥအမြင်ကိုပုံမလင်းလင်းပြောရရင်ဗကံခေအရေးကြီးဝါထတပတ်ပြန်လည်လာပြီလို့ဆိုရမလားပဲအဲဒီအကြောင်းချက်တွေကတော့ဥကတော့ဒီဝါထတွေနဲ့မပတ်သက်တာပါပဲနေပေါင်းဥရဲ့သူတို့ဒီဂိုင်းကနာအလုပ်မှာလဲပရိစိတ်ဓာတ်တွေတမရထိုင်တာတွေရှိနေတာပဲဒါကရောကောင်းတယ်လို့မြတ်တဲ့အချက်လို့မဆိုနိုင်ဘူးလားသူမောင်ပြောတာတော့မဆိုးဘူးအပေါ်ယံကြည့်ရင်တော့ကောင်းတယ်လို့ဆိုရမှာပေါ့ဒါပေမဲ့ယာရုတို့အောင်ပတ်စံဒီအများကြီးရအောင်ကိုပြန်ပြတ်ပေါ်မှာအနိုင်ရအောင်ဆိုရက်မူမမှန်တဲ့ရည်ရွယ်ချက်ပေါ်အခြေခံပြီးတော့မှပရိစိတ်တယ်ဆိုရင်တော့မကောင်းမှုပေါ့ယောသတာကုသူပေါင်းစိတ်တည်ငြိမ်အောင်တမာတိပြောင်းစေရင်တော့အတိုင်းတက်လုံးတခွန်ထက်ကုတ်ကားပေါ့ဥလိပခင်နဲ့ကိုဝါမြင့်တို့ဆွေးနွေးပွဲကလေးကဘိုးတော်အောင်မင်းစိန်ဇလန်ပြောက်လို့မတက်ဖြစ်နေတော့ကြားဝင်ပြီးဇလန်ဆက်ဖို့တိုက်တွန်းခဲ့ရတယ်သူတို့ကလည်းရင်ရင်မောရင်ကဘိုးတော်အောင်မင်းစိန်ဇလန်စီကိုပြန်လည်ဥတီလိုက်ပါတယ်အေတာနဲ့ဆက်ရအောင်မေဦးကလည်းပထမတော့မငင်းညူပဲနေဦးမလို့ပဲဒါပေမဲ့ကိုသားဆိုင်ကိုလည်းအာနာနောက်တစ်ချောင်းကဒီမှာပါလေလို့ဦးမလဲလို့သိချင်တာနဲ့တွားခဲ့ရပြန်တယ်ညနေ6နာရီအချိန်လောက်မှပဲလူဆုံရတယ်တိမ်လုံးကိုပြည့်လို့တချို့ကလည်းလီကားထပ်မှပဲနေရရကြတော့တယ်အဲ့ဒီအချိန်ကြီးဇံမင်းသားကမထွက်သေးဘူးတော်တော်လေးကြာတော့မှပွဲတွေပြင်ထားတဲ့နောက်မှာကာထားတဲ့လိုက်ကကိုဖယ်ပြီးတော့မှထွက်လာခဲ့တော့တာဖះဆင်းတဲ့ပွဲပြင်ထားတဲ့ကြာကလိုက်ကချတာတော့သူကဖះကန်းကထွက်လာတဲ့သဘောပေါ့အဝတ်စားကတော့သူဝုတ်နေကြယောဂီအနုယောင်တက်ထွန်လုံးကြီးနဲ့စင်စယ်ပရိကြီးကိုလည်းလည်းပြီးမှဆွဲလို့ခေါင်းမှာတော့ပွပွေးပြူနေတဲ့နိုင်လွန်ပြူရောင်ခေါင်းပေါင်းကိုမင်းသားပေါင်းပေါင်းထားတယ်။မိချောင်းအပြင်အောင်လင်းတံမီလေးလုံးကထွက်လာတဲ့အလင်းရောင်နဲ့သူနေရတော့ပနာစားနေတာပဲ။ရွှေပွဲလာမိမဲ့သူတွေကတော့သူ့ကိုမြင်လိုက်တဲ့ဆိုရင်ပြိုးကနေပြဲကနေဖြစ်ကြပါလိမ့်ရော။တယောက်နဲ့တယောက်မျက်စာပြည့်ကြလက်တူကြမိငေါ်ကြနဲ့ဖြစ်ကုန်ပြီးပွားစီပွားစီပေါ့။ပါဇက်ကအတန်ထွက်ရရင်အောင်မလေးဟဲ့နော်ချောလိုက်လိုက်တဲ့ကိုတော်ကလေးလိုပြောကြမယ်ထင်ပါရဲ့။သူကတော့ပွဲရှိမှခင်းထားတဲ့ကော်စိုးပေါ်မှာထိုင်ရင်းရွှေပွဲလာပရိသတ်အားလုံးကိုအပြုံးလို့ချက်နဲ့ဝေ့ပြီးနှုတ်ဆက်တယ်။ချောချောစစာကြီးပြောင်းလိုက်တဲ့အပြုံးမျိုးနဲ့ပေါ့ခဏနေတော့မှကဲအားလုံးလောက်ကြည့်ပြီးတော့မှ၅ပါးသီလာတိုင်ညာလို့အမိန်ပေးတယ်။သူကတော့သီလာပေးမဲ့စတိုင်နဲ့ပေါ့အောင်မြင်ပြီးဆွဲငင်တဲ့အပြစ်ပါတဲ့အတန်နဲ့၅ပါးသီလာကိုပြီးတော့တာကူ။ရဟန်းတန်ဃာတွေသီလာပေးတယ်လို့တော့သ
Chang Grand Jaja, Cataran Villa, Bimura Mobu, the Chamber Zoyo, the Munet Dambirahu, Alunga Laisuare. Sure Ludigale, Sugon Temae, Adan Yinan Neve Laisuja, Tugale Bang with Laglina Popu Biruma, Adan Dambira. Pana do the Lesu, Pony Unit Lilu Twinny the Lube, Ponyga same man or Lee when your name is even a Hubert Bianlai, Tibet Bianlai. I don't legally Hubert Lula, Tibet Lulane. Maybe Lema Gilu Gauni Dodru, Tila Bede Aminsine, Tila with Luriga, Time Pound Yinijanabo, Piroma Mengundi at Chirurabe. Mengungaro, to go ya data when we, Tanan Cyclone Yamaya. I tell you ways are easy, Quentone Kama, Tanan Cyclone Yari Adre, Tanan Puella Bi Pijau. Tidas Gama, Tarawari get in book, Shogabia Kanzani Yadri get in book, Siwa Gudabu Aminchanari. So die Nedai, Ozazan Sway, Among Bioga, a Mumu. Tariuga we will see to be me. Menabianza be the Kangu Lana Nedu Giniare. Elu Lebio Lago, Bile Bio Levinga Brigo Pu, Yabella Mapa, Mata Yella Bioma. Poesi matronare piana nigu, lawabin abogani be who should she ludo. Piana niga miwari pipe pilari, Tashajin at the Nigale milari, Gini de Breda Giale levin de Shishibo, now the Bamiapi omle, who levin town and lua town, Mata yet at the Gajelu, Tugaro Linga Galo Lobido, Laujin Bazaga to do the Jola, Lawali Namaka be not online, who modula di modulane. Breda Gale du Gale Abagu, to let the Lenga, to modulu mo him Pinijaro, Taji Ligu Poesi Malata mu, Lenuni at Chabia Core. Now, do let you go to Biruma, who by Yanai de Bayanai Loni Biane. Let Bagaro, Taji Kang with Lawan Obi Kang Hanga, Muba with Nasai Town Light, Yalone Susai de Lobiuma, Taji Lia Kangu, Lenet Pipia Pony. Kanazaro Tajigu, Nazo Kamiruma, to let Boshima Bianai. Luriam Yaloni Garo, Dune Taji Boma, Ion Sini Jare, Tuziga Bamia Biomele Luriga, Ion Sini Javi Mele, Tugaro Sagama Sadibu, Yalon Bela Pona Lonido, Kananido Taji and Yalagu San Kamiruma, to Badigo Kaitakainama. Taji Lene Kaitare Briga and Jimmy Vene, Holo DM Chini. Ludiga Letan Robo, Dugale Bazaga, Tennis Abjaba, Aquin Ame Bibane, Adanka Ene or Ame Bini. Now Bidoma, that's an answer to Migu, Tanaya D will be an elegant, Gina Bide. The Ro Osariga, Luella Gila Uli, Breda La Canavella. Puro Bibi Mero Bibi Zuraga, Trubaza Temar and Shira. Breda Gabbio and Malu. Dilonetano Mina Ubaki and Chi Bima, Kuaminga Win Taubiane. Dilobrita Guleza Bima, Yale Biabima Suaroya. As you don't have Mubione, San to the Buro, as yet out the Buro, shoot and a Buro, the Chamogazare Buro, Fools when in a Buro Rinagurama, Lani Jadirabe, Tarin Lazaro, Bibi Buro Suramashi did it, Prince are a Madula Bula, Pommy Pinjan, Bibi Buro Boni, eh, not to Gioma Vashine, I don't like Delac, Hole Hoba, Bibi Buro, Dilobianga Uli Ubaking at the water half penny. A man of Gomi Biole Biose. Puro Migani Dema, England Namanina Puro Ileside, Puro Jone, Puro Jette. Pacosians with a Balum Yuma Madide, Puro Ishide. Puro Mamma Rafi Amikane, Moslem Puro Gamu, Puro Abraham, Puro Sami, Puro Liafu, Puro Ashodomabodida Gurama Dodidu, Ami Yamlu Pieni. Chokoru, Chokoru Leshidi. Mido Mipis in Namezangli, Lobon Loni Zangline, Puro Riboy, Ludiga, Coco Leda Jarabe. Ke Uli Sabau. Ailu made up Jesse the Ilu Jinya Birane. Taji Lawabu, Bushima, Tona, Pionangu, Timbila de Swime, Taji Lawaga, the Zazat Don Labidoma, Hoyin di and Pilarabe, Pazagale, Bazagama Madida Zagari, the Dutu Jopani. Nami Lawabo denare Piana Miguane, Luria Kamo, like Webide. Erago Aminsinga, Tagunibi, Ninja, Nija, Nyazi maybe Ion Bujin, Purorigu Puyame. Erago Aminsinga, Tagunibi, Ninja, Nyazi maybe Ion Bujin, Purorigu Puyame. Matai Duma Puyabu, Tidija Susa de Ion Bu, Babus and Yene Bu Amabe. Tengaman at Buga, Shemetiba, and the Biobia Bini. Ludiga and Low Lady Chilubo, Taji would be Shikuni Jare. Lu Tema Bari at the Gigi Gale Low Chilu. Nibang Uye, Tu Bione Tai Wizard in Miadrela, Chanizia, Bemiamle. Tuga Shiga Lanjang Binio, Ludiga Atela Minja, Timae. Tiniama Udrijo Lady Gubiaume, T. Abibian Cousins in Dulu. Udo Hindra Piawe Guma, Tuna Kana Akake Gure, Lamisia to Pue Yamlare. Ozan Imo. Luyo Bigaja Gine, Adan Chesane, Wanagana Pinide, Kaiki Gurama, Tanane, you be the Lubian, Guda Binide Jow. I was answering in a manana or Hinidabe. Let the Maji Gale, Wintainabo, Kanade do sailing be like Adan Chesangale to do Minide. Piono, Akumagaito Umala, Erido Aga Lugale County, Piawi, Pioanebo, Animal and Ciciariga, Payaga, we banane Kanzani and Yoga, Namadu, Piawa, Kamialu, Chinarabe, Kaita Keren Yazura, Sibu Lila, and Kanaro Tata the Yoshibo. Tidoma Biabalamido, Piawi Pierre, and Yue. Throw ye a demi and kindido, Ninja Pima Wally.
လူတွေယုံမဲယုံနိုင်လို့နဲ့သူတို့မျက်စိရှိကထားကြည့်အကြောင်းသူတို့သိနေရပဲထားကြည့်သူကတင်းသွင်းပြီးတော့မှဇက်တိုက်ထားတာဖြစ်မှာပေါ့ဥတော်ဒီလိုပဲတွေ့တယ်ဒါမှမဟုတ်ရင်ခေါင်းဆွဲနေတဲ့သူဘာလို့ ਨੇ တိုင်ထားမှာပေါ့မနဲ့မိုးလဲလင်းကောအိမ်တိုင်းကပြည်စီတွေပို့လိုက်ကြဘာပြောကောင်းမလဲဦးသားဆိုင်ရဲ့အကန့်တစ်ခုလုံးပြည့်လို့မတက်လူတွေကတော့ကြောက်ကြတယ်ပေါ့အဲ့တော့သူကကျိန်းလာမလာလှုပ်သေးတယ်ဘိုးတော်ဆိုတာလူတွေပြီးမှစားရတာမဟုတ်ဘူးဘိုးတော်လူတွေကပြေးစီရမှာဘူးလူတွေဟိုသားဘိုးတော်ကမဆားမယ်ဘာမင်းနဲ့ပေါ့ဒီလိုဆိုအမင်းစင်ကမစိုးဘူးလို့ဆိုရမှာပေါ့ဘယ်ဟုတ်လိမ့်မလဲငါတို့ရဒါအစသူ့အပေါ်မှာအထင်ကြီးသွားလိုက်တာထိုးမဲ့စင်နောက်တလန်းဆုပ်ဆိုတဲ့ပုံမျိုးဖြစ်မှာပေါ့ပြည့်ရဲ့ပေါ့တူမကြီးနှစ်ရက်လောက်လဲနေရောရွာနေချုပ်ဆက်ကလူတွေလာလိုက်ကြတာဘာပြောကောင်းမလဲဝင်လာမစဲတဲ့ပေါ့အမင်းစင်တရင်ကလည်းပြန်သွားတာကိုခိုးလုံစီထွင်းရင်အုံငပြွဲ့နဲ့ငွေကိုမဲ့ခိုင်းဝင်ပြစ်စီထွင်းပွဲသုံးပွဲပိတ်ပြူကိုတော့ငွေကိုချက်ပြယောကကူရင်ငွေ၅ချက်တမက်နဲ့ဖြောင်းနိုင်ဆယ်တို့တော့ကလူတွေခါကြလိန်ထားတဲ့ငွေကလေးတွေကရှော့ကနေရှော့ကနေထွက်လာအောင်မင်းစိန်လက်ညောင်းကိုဒါပေမဲ့ညာ9နိုင်သူကမလာရတဲ့ဦးသားဆိုင်ကလည်းအလိုလျောက်ဘိုးတော်သားဆိုင်ဖြစ်သွားကိုသူတို့ကတကယ်လွယ်တကူဘိုးတော်ဖြစ်စီဆိုဘိုးတော်ပဲမေတော်ဖြစ်စီမေတော်ပဲအုံဘွားတစ်ချက်ဆိုရင်ဘိုးတော်တယောက်နောက်အုံဘွားတစ်ချက်ဆိုမေတော်ပဲဒါပေါ့ဦးရင်အမှုမျိုးဖြစ်ဆိုတော့ခက်မြန်မြန်ဖြစ်နေကြတာပေါ့နောက်ပိုင်းတော့ဦးလေးဦးကိစားနဲ့အထက်ဘက်သွားနေတော့အောင်မင်းစိန်နဲ့6လလောက်အဆက်ပြတ်သွားတယ်နောက်တစ်ခေါက်ပြန်ရောက်တော့အန်အောင်ဆရာကောင်းဆောင်နဲ့တွေ့ကြုံပြီးမြင်တွေ့ရတော့တာပဲသားကြီးလေးကကုန်းဝင်ပြီအလက်မလေးအေးခင်ကညာကိုနိုင်ကျွန်းဘသူမှမတက်ရဘူးဆိုရင်အောင်မင်းစင်ရဲ့ဒက်စကန်ပေါ်ရောက်နေပြီရွာထဲမှာလေးလာကြည့်တော့ဒီလိုဖြစ်နေရတာကဘာမှမထူးခြားသလိုပဲမင်းမြန်ကြည့်တော့မှကြားလိုက်ရတဲ့တဲ့ကဦးနာကိုဦးမယုံကြည်နေအောင်ဖြစ်သွားတော့တာပဲဘိုးတော်ပြတ်သွားတာတဲ့ကျောက်ကလေးဦးသားဆိုင်ကိုဆွတ်ဆွတ်ပြီးရိုက်ပြစ်လိုက်ချင်တာကိုယ်စိတ်ကိုမနဲ့ထင်းထားရွာထဲကလူတွေကလည်းကိုယ်ွယ်တော့မင်းဦးသားဆိုင်ကလည်းပြုံပြုံပဲနောက်ဆုံးတော့ပါရမီဖြည့်ဖို့ဒေဝီတစ်ပါးနဲ့မလုံလောက်လို့ဒေဝီနှစ်ပါးဆက်တော့မယ်အချီပေါ့ဆက်လဲဆက်နေပြီဆိုပါတော့လေဒါတော့သူ့စီကိုစေးကူးတဲ့လူတွေကလာနေတော့မင်းသူကပြောခါရင်ကုသလား96ပါဝေဒနာကိုလည်းကုတာပဲလားဟာအဆုံးကုတာပေါ့ဘာယောဂလာလာ तू မကုနိုင်တာရှိကိုမရှိဘူးခေတ္တစီဘကပေါ့အဲ့ဒါလိုကုတော့ပျောက်ကွပျောက်တယ်လားစိတ်ပေါ့တူမောင်ရင်ဖခင်ကလည်းစိတ်ကိုအဓိကထားပြီးဟောခဲ့တာပဲမလားကိုစိတ်ကအင်မတန်ယုံကြည်နေတဲ့ကိစ္စတခုမှာအဲ့ဒီယုံကြည်ခြင်းခံရတဲ့လူလို့တို့မြကိုအကောင်းကြီးထင်နေလို့တာပေါ့အလိုလိုနေပျောက်တယ်လို့ထင်နေတာပေါ့တကယ်တော့ဖယ်ပျောက်ပါမလဲဒီလိုသာပျောက်တန်းဆိုရင်တော့ဆေးုံနေပါလိဆေးုံနေဖယ်လို့တော့မလဲပြီးပြန်စိတ်ယုံကြည်တော့မှပိတ်ထားရတော့မှာပေါ့ဘိုးတော်တွေကဆေးုံနေထက်တော့မှများနေတာပဲဥစားဟုတ်တယ်ဦးအစိုးကမစိုးဘူးဦးကြီးဒါနဲ့နောက်ဆုံးဇလန်လေးဆက်ပါအောင်ခင်ဗျနောက်ဆုံးဇလန်ကတော့အောင်မင်းစိန်ကိုဘလို့ဆုံးမရမလဲလို့စဉ်းစားရတာပဲဘာလို့လဲဆိုတော့သားကြီးအဖြစ်မျိုးတရားလုံးကိုကူးဆက်မှဆုံးရင်ရပြီဒီရွာမှာဦးအမျိုးတွေကလည်းရှိတာကူကိုသားဆိုင်ကိုယ်တိုင်ကလည်းဘိုးတော်ဖြစ်နေပြီဆိုတော့သူ့ကိုနားချလို့မရမှာကသေးကြတယ်ရွာကလူတွေကလည်းမတို့တရေလုံနေပြန်တော့ကိုဟာကိုပဲလှုပ်လိုက်ရတယ်ဦးရဲ့ဒူတယောက်ကမိုက်ကန်းကန်းအရှက်ကလည်းတောက်တက်တယ်သူ့ကိုသူ့အချင်အရက်ဖူးပေးမယ်လို့ဆွဲပြီးတော့မှဦးအစီစဉ်ကိုပြောပြတော့သူကလည်းဒါမျိုးစဉ်ဝါသနာပါတာနဲ့အလုပ်ဖြစ်သွားတာဦးရရဲ့အစီအစဉ်ဖြစ်ဖို့တော့ဦးသားဆိုင်ကိုပဲချင်းကပ်ပြီးသူ့အလိုကြသူ့အချက်ဖြစ်အောင်ပြောပြီးအကူအညီတောင်းရတယ်။ဦးရဲ့တူကိုလည်းဟင်းသရားကနေရွာကိုခေါ်ခဲ့တယ်။အစီအစဉ်လုံးမှာကညာဆိုတော့သူကလည်းနေပပလှုပ်ထားတယ်။အလွန်ကြုံမဖြစ်အောင်တော့ထိန်းပေးရတာပေါ့။ဦးတူရဲ့တရင်ကြတော့ရွာကလူတွေကလည်းပွဲတပွဲကြီးရပြီဆိုပြီးလာကြတယ်။ဦးတူကတော့တင်ထားတဲ့အတိုင်းငိုလိုက်ရှိလိုက်ချင်းလိုက်မောင်းလိုက်အော်လိုက်ဟဲလိုက်လို့ရင်ကအမင်းစင်ရှိရောက်လာတော့ဦးကပဲဒီတငယ်ပြေဟောက်ကိုကုဝေးဖို့အပ်ရတယ်။ငွေ၅ချက်တမက်နဲ့ဖျောင်းနိုင်တဲ့ထုပ်ကိုလည်းဆေးရလက်ထဲကိုယူသည်သည်နဲ့ပေးလိုက်တယ်။အောင်မင်းစင်ကလူနာကိုသူရှိခေါ်ခိုင်းပြီးတော့မှစမ်းသပ်တော့တာပေါ့အောင်မင်းစင်ကစမ်းသပ်ပြီးခက်ပြုံးပြုံးနဲ့အသေးမားလေးပါတထိုင်နဲ့ပြောက်ပါလေလို့ခက်ဝင်ဝင်ခက်ကြွကြွလေးဆိုပြီးတော့မှအလုဆာကြအောင်ဆိုပါတော့အလုဆာကြပြီပေါ့ဥတုရဲ့လက်ကိုကိုင်ပြီးတော့မှကဲငါရှိမှရောက်ရှိနေတဲ့ဝေဒနာရှင်ကိုအမောင့်ပြောကပူကောင်လှုပ်ထားတဲ့ပြောကရှင်ရောက်စီဝင်စီတဲ့ဘိုးတော်အောင်မင်းစင်ကဝင်စမ်းရောက်စမ်းကြားတယ်ကြားတယ်နဲ့သူကအဲ့လိုအော်နေပေမဲ့ကျုပ်တူကငြင်းနေတာကြောင့်မလို့ဘွဲရှိမှထားတဲ့ချိန်လုံးကိုယူပြီးချမ်းမြင်ကိုတပြက်ပြက်နဲ့ရိုက်တယ်အဲ့ဒီမှာရင်ကျုပ်တို့ကသူ့ကိုယ်ကိုရှီရိုးနောက်ရင်လှုပ်ရှားလိုက်ပြီးတော့မှကဲရောက်ရင်ချုပ်စီချုပ်စီရချုပ်တုတ်စီရတုတ်ငါမိတ်ငါမိတ်မပြေးမနဲ့မထွက်ရဒီအချိန်ကစားပြီးငါမိတ်နာခံစီလို့သူကလည်းပြောပြောဆိုဆိုရီမန်းနေနဲ့ဟိုတောက်တီတောက်လှုပ်ပေးတယ်ပြီးတော့ကဲပြောစမ်းနေဘူးလေရီဒီယာတာမလုံးနဲ့နော်ဝေနာရှင်နှုတ်ကိုဘယ်သူမှမချုပ်စီနဲ့ဖွင့်စီကဲဖွင့်စီပြောစရာရှိတာပြောဘာကြောင့်လှုပ်ထားတယ်လဲပြောဦးတူကတော့ဘာမှမပြောဘဲနဲ့မလုံးမရှက်ထိုင်ကြည့်နေတယ်လေသူကအမိတ်အမျိုးမျိုးပေးလေဦးတူကသူ့ကိုစိုက်ကြည့်လေသူကထောပွားလာတာပေါ့အဲ့တော့သူကငါကအာခံနေပေါ့လေကဲဆုံးမဆုံးသိရောပေါ့လို့ကြိမ်းပြီးတော့မှအေးရဝံဘာလုံးနေတယ်လဲနင်းလိုက်စမ်းနံရိုးတွေဖြောင်းဖြောင်းမြင်အောင်နင်းလိုက်စမ်းကျိုးကုန်မစီကျိုးအောင်နင်းအဲ့ဒါလိုအမိန်ပေးလိုက်ကိုဦးတူကထားတယ်ပြီးအောင်မင်းစင်ရောင်ကိုဆွဲနေရင်ပင်းအုပ်ခြေထောက်နဲ့လှိမ့်ကန်တာအောင်မင်းစင်မြောက်ကကနေတလားအောင်မရတယ်ဗဇက်ကလည်းလှုပ်ကြပါအောင်ဆွဲကြပါအောင်နဲ့អော်ရတာပဲဦးကလည်းဝင်ဆွဲဖေးကလူတွေကလည်းဝင်ဆွဲတော့မှဦးတူကအတီးရက်သွားတယ်နောက်မှဦးတင်ထားတဲ့အတိုင်းမလောက်လေးမလောက်စားဟမ်ဆရာအတူရောင်ကငါ့ကိုမြန်ဆန်းလို့ပဲရမလဲမထာနောက်ကအသေးပဲမပြုတ်လေဟိအဲ့လိုအော်ပြီးဆုံးမကထွက်သွားရင်လှုပ်တယ်အဲ့တော့မှသူ့ကိုတဲရင်ကိုပြန်ခေါ်ခဲ့ရတာပေါ့နောက်တနေ့မိုးလဲလင်းကိုအောင်မင်းစင်လေရွာကပျောက်သွားတော့တာပဲ
ထားဖို့ဦးလေးလုပ်လိုက်တာတော်တော်အကျံပိုင်တာကိုစရင်ချုံလိုက်တဲ့အခါဦးသားဆိုင်နဲ့အင်းတို့စီတို့မရပြီမဲ့မြေးတယောက်နဲ့အာမင်းစင်ကျင်းခဲ့တဲ့ဘိုးတော်ဘုဆုံတစုံပဲရလိုက်တယ်။ဦးလေဒီအလင်ကောင်ရဲ့အထုပ်ကိုဖြီးလိုက်ရတာကိုပီတိဖြစ်ကြံခဲ့တာပေါ့။ကဲညီနဲ့လာပြီ။ကျုံကြိုက်တော့မို့ဦးကျုံခဲ့တဲ့ဘိုးတော်အကြောင်းကိုပြောပြခဲ့တာပါ။ဒီလိုပြောရင်ကဘိုးတော်အာမင်းစင်ဇလန်တခန့်ရက်ချိန်မှာလက်ပတ်နိုင်ကနှစ်ချက်ထိုးဖို့ညွန်ပြနေတော့အေးရဝင်မှုပြင်ဆင်လိုက်ကြတယ်။အပေါ်အိတ်စင်ဘောကိုတိုက်အိတ်လိုက်ရပြီမဲ့တော်တော်နဲ့အိတ်မပြော။ဖရာတရားတန်ဃာတိဟုသောယန္နာသုံးပါးမှတပါခိုးခွေရာမရှိလို့တပတ်ပတ်ပြောနေကြတဲ့မြမလူမျိုးများဟာဖရာလည်းမဟုတ်တရားလည်းမဟုတ်တန်ဃာလည်းမဟုတ်တဲ့ကိုကူကူတက်ချင်တဲ့နာမည်တက်နေကြတဲ့လူဘိုးတော်ရီရဲ့လက်ကွက်တွေကိုတိုးဝင်နေကြတဲ့အဖြစ်ကိုစဉ်းစားလို့မရနိုင်အောင်ရှိနေတယ်။မဆာနိုင်တဲ့ဆိုသူတွေကဘာကြောင့်ပြင်ပန်းခံပြီးသူများကိုမဆာမလဲ။ကိုကူကူအရင်ချမ်းသာအောင်ကြီးပွားအောင်လုပ်ကြပေးမိတာ။မိမိကိုကူသာအချစ်ဆုံးဆိုတဲ့လူတစ်ပါးကလူသဘောကူမှမစဉ်းစားမိကြသလားမသိ။အဲဒီလိုတဏှာကြီးစဉ်းစားရင်တွေ့တော်ရင်ကသုံးနိုင်ထိုးကဏ္ဍမှာအိပ်ပျော်သွားခဲ့ပါတော့တယ်။ဘိုးတော်ရှိသလား။ကျွန်တော်တို့ဘိုးတော်ကင်းဇလန်းကိုမဆက်မီဘိုးတော်ကင်းဇလန်းကိုပမာဏနဲ့သဘောပေါက်စီဖို့အတွက်ဝိဇာကျင်းစဉ်ဟွာဘိုးတော်လမ်းစဉ်ကြောင့်တင်ပြရမယ်ဝိဇာဆိုသည်မရှိဘူးလားဘိုးတော်ဆိုသည်မရှိဘူးလားတက်ကိုင်းဆိုင်ရာကျင်းစဉ်တွေမရှိဘူးလားလို့မင်းရင်တော့ရှိပါလေလို့ကျွန်တော်ကရေးဝန်ဝန်ခံမှာဖြစ်ပါတယ်သို့တော်လည်းထွက်ရပါဝိဇာစကံကျင်းစဉ်များကျင့်ကြံအားထုတ်နေကြတဲ့ပုဂ္ဂိုလ်တူပုဂ္ဂိုလ်မျိုးများကဒေါသလောဘမောဟအဝိဇ္ဇာတဏှာမြင့်များလေးဘက်လေးတန်ရှက်တန်းနေတဲ့ညဉ့်ညမ်းတဲ့လူသားတွေချာမှာနေကြမှာမဟုတ်နေလို့လည်းရမှာမဟုတ်ဘူးထွက်ရပါလမ်းတီကျင့်ကြံအားထုတ်ဖို့ရည်မှန်းချက်ရှိတဲ့ပုဂ္ဂိုလ်ဟာတဏှာပြီမှတောင်တိုင်းမဝနိုင်နဲ့အိမ်တော်သားမွေးအရက်မြီမှာမွန်မြတ်သောလမ်းစဉ်ကိုကျင့်လို့မရနိုင်။မပြည့်စကောင်းသောအရာဖြစ်တယ်။မိမိတို့ခံယူတဲ့ကျင့်စဉ်လမ်းအတိုင်းလူသူကင်းဝေးရာတော်ရည်တောင်ရည်ကိုခုနားလို့ဖြူစင်တန်ရှင်းသောကိုကြည်လင်အေးမြတဲ့ကျင့်ကြံအားထုတ်မှုနဲ့နေကြမှာဖြစ်ပါလေ။ထွက်ရပါသွားတဲ့ပုဂ္ဂိုလ်များကလည်းပြီးမြောက်ခဲ့တဲ့တိတ်တရားကိုခြေခံလို့ဇန်လမ်းကနေညံလမ်းကိုကူးပြောင်းရင်းအတွက်ဝိပဿနာကံဖြင့်နိဗ္ဗာန်ကိုရည်မှန်းလျက်သောတာပန်တဂရကံအနာဂတ်ယန္တာဘဝတွေမှာရှိနေကြမှာသာ။ဒီပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်တွေကကျွန်တော်တို့ရဲ့အငြိကြီးလောကကြီးတွေကိုမိတို့လေတစ်ဖန်ပြောင်းဝင်နေမှာမလဲ။မိတို့လေတပတ်ချော့လာပါမလဲမလာဒီမှာမလာရေးချမလာပါသမရလမ်းစဉ်ကိုမဟုတ်ကိုဆရာတော်ဘုရားကြီးကစွန်နဲ့ရေလုံးကျိုးကိုဥပမာပေးတင်စားခဲ့တယ်စွန်တော့ရာမှာရေလုံးထဲမှာကျိုးရှိသလောက်လေအုံစီးနေတဲ့စွန်ကအမြင့်ကိုတက်လိမ့်မယ်ရေလုံးထဲမှာရှိတဲ့ကျိုးကွန်သွားရင်တော့နောက်ထပ်အမြင့်ကိုတက်နိုင်တော့မှာမဟုတ်အာဟုသာပြန်ကြပေးလိမ့်မယ်လို့ညွှန်ပြခဲ့တယ်ထို့အတူပဲသမရချင်းစဉ်ကျင့်နေသူကလည်းကျင့်အားရှိသလောက်တမာတိအားကောင်းနေမှာဖြစ်တယ်ကျင့်အားလျော့သွားတာနဲ့အမျှတမာတိအားကလည်းလျော့သွားပါမယ်စွန်ဒီဆိုတဲ့လူကကျင့်ကြံအားထုတ်ခြင်းဒီဆိုတဲ့ကျိုးနဲ့သမားဒီစကန်ဒီဆိုတဲ့အမြင့်ကိုတက်ရမှာဖြစ်တယ်။ကျင့်ကြံအားထုတ်ခြင်းကျိုးပုံသွားရင်ရော့သွားလျင်နောက်ကသာပြန်ကျမှာဖြစ်တယ်။အကျဉ်းသူတို့ကသမထအားကြောင့်သမာဓိရတယ်ဆိုညာဒီသမထအားကိုအနည်းငယ်ဖြတ်လို့တော့လကောင်းရှော့လို့တော့လကောင်းမရနိုင်ဘူး။ဖြတ်လိုက်ရှော့လိုက်တာနဲ့သမာဓိအားကလည်းနှေးသွားမှာဖြစ်ပါတယ်။ဒါဆိုရင်တဏီကုံပေဒီဟောတဏီကုံလာသမျှလူတွေကိုဆေးကုပြီးတဏီကုံလာသမျှလူတွေကိုအဲ့ခံပြီးတော့မှရေရရချီပေးရဒဲရရအစားသဖြင့်အလုရှုပ်နေခဲ့သူကဘလို့များသမထကျင့်စဉ်ကိုကျင့်နိုင်ပါမလဲ။မကျင့်ကြံအာမရုံနိုင်ရင်တမာတိအားဘလို့ရှိပါမလဲဆိုပါတော့ဒီနေ့24နှစ်ရှိတဲ့အနေနဲ့အနည်းဆုံးအချင်း6နှစ်ထားပြီးနှုတ်ရင်18နှစ်ကျန်မှာဖြစ်တော့ဈေးကူတရက်တဆင်အဟောပြောလုံနေတာက12နှစ်ရှိတဲ့ထားနားနေချင်း2နှစ်ပေါင်းလိုက်ရင်ထိုင်ချင်း4နှစ်လောက်အချင်းကြမယ်ဆိုပါစို့ဒီကျန်တဲ့အချင်းကလေးမှာတမရချင်းုံနဲ့ဘလို့မျိုးဝိဇာဘလို့မျိုးဘိုးတော်ဖြစ်မယ်ဆိုတာကစဉ်းစားစရာပါတမရချင်းချင်းအားကဒီနေ့2နှစ်လောက်နှုတ်ရုံနဲ့စကန်ပါလောက်တဲ့အစင်းမြင့်မြင့်တမာတိအားကိုမရနိုင်ပါဘူးအချင်းနဲ့များ၄စင်းနဲ့များအချင်းကိုလေးနိုင်လောက်ထားပြီးမှတအားကုန်ပြင်းနေအောင်များနေအောင်ကျင့်ကြံနိုင်မှမှလုံနိုင်မှမှတော်ကာကြရုံရှိပါမယ်။ဒါအပြင်ဇန်လန်းကိုပြပြညန်လန်းကိုပြပြကျင့်ကြံအားထုတ်သူတွေဟာဒါများနဲ့တွေ့ဆုံနေချင်းလောကီပါရီရည်ပြွန်တိရမှာဘဝကိုမြုပ်နှံပြီးကျင့်ကြံအားထုတ်မယ်ဆိုရင်ပေါပေါမြမြဖြစ်နိုင်မှာမဟုတ်ဘူး။ပါရမီအထုံဆက်ပါယုံအောက်ကလှုပ်ရုံသာပေါရောက်မှာဖြစ်တယ်။အကြောင်းကျိုးတရားကြီးအထင်ရှားရှိနေပါလျက်နဲ့မငင်းနိုင်တဲ့တရားလည်းမှန်နေပါလျက်နဲ့မိတို့လျင်မတူဝဆာ၍ဖန်တီးပေးလို့ရနိုင်ပါမလဲဆိုတာကစဉ်းစားစရာဖြစ်နေပါလေ။ယာရုတို့ကိုစီပါတတ်ဖို့အမှုကလုပ်ဖို့ဆိုတဲ့အလုပ်တွေကလောကီအလုပ်တွေသာဖြစ်ပါတယ်လောကုထရာအပိုင်းတွေတဲ့ဝိဇာကျင့်စဉ်လန်းထွဲပေါက်စကန်းနဲ့လာလာမှမအပ်ဆက်ဘူးကျင့်လို့လည်းမရနိုင်မဖြစ်နိုင်ဘူးယာရုတိုးလို့ရင်အလုပ်ကိုကြိုးစားရမယ်ယူသားရမယ်အလုပ်ခင်မှာတစ္ဆာရှိရမယ်စီကံရှိရမယ်ကြွမ်းကျင်မှုရှိရမယ်စီပါရီတိုးတဲ့လို့ရင်မိမိရဲ့အကြံဉာဏ်အဖြစ်လုံလဝရိယအဖြစ်ကြိုးစားရမယ်အမှုကလွတ်လို့ရင်တရားဥပဒေရကြိုးစားရမယ်အမှုမပြေအောင်ကြိုးတင်အောင်ရှာရမယ်ဝိဓမလောဘအာဃောဒဒေါသဒီဝီမိုင်မာတဲ့မောဟတွေကိုသတိတရားနဲ့ထိန်းသိမ်းရမယ်မမှန်တာကိုရှောင်ပြီးမှန်တာကိုဆောင်နိုင်ရမှာဖြစ်တယ်အီမီတော့လောကီကြီးရမှာကျင့်ဝတ်တွေကိုသိနာလေကြတယ်သဘောပေါက်ကြတယ်သူလက်တွေမှာမဆမဲ့သူဖန်ဆင်းမဲ့သူကိုရှာဖွေရင်းကတလဲစပင်ကောင်းနေကြတယ်မဆမဲ့ဘိုးတော်ကိုမရှာနဲ့လုံးဝမရှိပါထွေရပဝိဇာလန်းကိုဦးတည်နေသူတွေဟာမိမိကိုတပားသူကကြီးညိုအောင်လဲလုပ်လိမ့်မှာမဟုတ်ခိုးခွေလောင်လဲတခိုးတတိတိပြမှာမဟုတ်ဘူးမိမိကိုတပားသူကပေးကမ်းလှူဒန်းအောင်လဲဆွဲတရားဟောတာလက်လာပါပြတာတွေကိုလုပ်လိမ့်မှာမဟုတ်ဘူးမိမိရဲ့အပုပ်ကောင်ခန္ဓာကိုယ်ကိုလွတ်မြောက်ဖို့လမ်းအတွက်ကျင့်ကြံအားထုတ်တဲ့အလုပ်သာဖြစ်ပါတယ်မိမိရဲ့ချစ်လာပါတယ်ဆိုတဲ့ခင်တွေလှပါတယ်ဆိုတဲ့ဒီမှာလွဲပါမယ်ဆိုတဲ့သားသမီးများကိုတော့ခေါ်သွားလို့ရတာမဟုတ်ဘူး
ဇာလန်းသည်၎င်းညံလန်းသည်၎င်းမိမိချင်းမှာမိမိလုံးမှရတဲ့အလုပ်ဖြစ်ပါတယ်။မျက်လည်းပြစီရလက်လည်းပြစီရတကူအေးဒီပဲပြစီရမလို့ဘူး။ပန်းဒီပီမလကာဒီပီငါပြောဒီပီလည်းလုံးမှမဟုတ်ဘူး။ပင်တိုင်းလည်းကြွက်လာမှမဟုတ်ပါ။ကြွက်လာစရာအကြောင်းချင်းရလည်းမရှိဘူး။ဒါအပြင်ဒုတိယကောင်းစားရေးအတွက်ဒုတိယပျက်စီးစီဖို့ဓာတ်ဆင်ထက်ရလုတ်ပေးတဲ့အလုပ်ကအတက်ခံဝင်ပုံကူမြင်နေတဲ့ဘလို့မှလုံးမှမဟုတ်။ဒီအလုပ်ကပေးရင်ဆရာများလုပ်တာဖြစ်တယ်။ကျွန်တော်ရဲကြီးဆိုပြစီတကူတရာအချင်းပျက်စီးဘူး။ဒီအတက်ခံဝင်မိသည့်ဝိဇာလန်းစီပုံကူကြီးကလုံးလိမ့်မှာမဟုတ်။အကြောင်းကရုံနံရှိသည်များတော့အားလုံးတို့အပေါ်မှာအမြဲတမ်းမေတ္တာထားနေကြတဲ့မေတ္တာဆွေးရောက်စီရတဲ့ပုဂ္ဂိုလ်တူကတပားသူကိုပျက်စီးစေမဲ့လုပ်ငန်းတွေကိုလုပ်မှာမဟုတ်အကဲကြီးများလုပ်နေတဲ့လုပ်ပေးတယ်ဆိုရင်ဤကံမုတ်ချဘော်တို့ပြင်မှတ်ယူကြပါဘိုးတော်တို့ရောင်ပြေဝေးဝေးကရှောင်ရှားကြပါမရှောင်ရှားနိုင်မင်းနဲ့ဇိုးထိတဲ့တို့ရင်သတင်းစာတွေမှာမကြမကြပါနေတဲ့ရွှေလင်းဘိုးတော်ငွေလင်းဘိုးတော်သမီးကညာအလေးတို့စားတဲ့အမိကန်ဘိုးတော်ဘော်တို့များနဲ့တွေ့ကြမှာဖြစ်ပါတယ်ဘိုးတော်စင်မဏီကတရားစကားကျင့်စဉ်လမ်းကလွဲလို့လောကီကြီးရအဘူစကားတွေကိုအချင်းဝန်ခံပြောလို့မှမဟုတ်ဘန်းစကားတွေကိုလည်းတီထွင်လို့မှမဟုတ်ဘူးအထက်ကိုင်းဘန်းစကားဆိုရမှာဥပမာလင်ပန်းနဲ့ပွဲပြင်းပန်းတက်တယ်ဓာန်ပန်ခွက်နဲ့ရေတောင်းရင်ခွက်တက်တယ်ကြီးဖလားနဲ့ရေတောင်းမှကြီးမြင့်တယ်ချပါတီစားရင်ချာတက်တယ်နံပြားစားရင်ပြားတက်တယ်ဘုရားကျော်စားမှဘေးပြအာလုံးကျော်လွှားမယ်စားတဲ့စိတ်ကွင်းရင်ဘန်းစကားတီထွင်မှုမျိုးဖြစ်ပါတယ်တက်တလုံးဒီပစ္စည်းတွေသုံးလို့ဒီအစားတွေစားကြရဘာမှမဖြစ်ကြပဲနဲ့ဘော်တို့တွေလက်ထက်ကြမှမစားရဖြစ်နေပါတယ်ရွှေလင်မန်းနဲ့အချင်းစည်းဒီပင်ပြက်ပြုံးရမလို့ဖြစ်နေတယ်။အလင်းသင်တဲ့အတွက်ဘိုးတော်မိခင်ဘော်တို့တယောက်ရဲ့အချောင်းကိုဖော်ပြပါအောင်မယ်။1984ခုနှစ်9လပိုင်း20ရက်နေ့ထုတ်လှုပ်သားနေစဉ်သတင်းစာပါသတင်းဆောင်ပါတစ်ခုဖြစ်ပါတယ်။လိန်နေသူဘိုးတော်လူမြတ်ရန်ကုန်စက်တင်ဘာ27ဦးအေးမောင်ထိုင်ဦးမျိုးကမိမိထံမှငွေ15,000ကိုသမ္မတဟိုတယ်မှာခေတ္တတဲခုန်နေသူဘိုးတော်လူမြတ်ခေါ်ဦးဝင်းမြင့်ကလိန်လဲယူချောင်းဖြင့်4ရက်9လ1984အဲ့ဒီနေ့ကရန်ကုန်မြို့ကျောက်တရားရဲစခန်းကိုတိုင်ကြတော့ကျောက်တရားပြည်သူရဲစခန်းကအရေးယူပြီးဘိုးတော်လူမြတ်ကဦးဝင်းမြင့်နဲ့သူ့ရဲ့တပည့်အောင်ကြီးတို့ကိုဖမ်းဆီးပြီးတော့မှပုံမှန်400ချောင်းနဲ့အရေးယူထားတယ်။ပထမရမီဘိုးတော်လူမြတ်ကဒေသမတောင်မှာကမ္မထမ်းပြဆရာဖြစ်လို့ပြီးတော့မှဦးအေးမောင်ကိုတရားကိစ္စဆွေးနွေးဖို့ခေါ်ယူလိုက်ပြီးတော့မှဇူးလီဘုရားလန်းရွှေမြို့တော်တဲကူကမှနေရာချထားခဲ့တယ်ဆိုတယ်။အဲ့ဒီနောက်1984ရှစ်လပိုင်း22ရက်နေ့မှာငွေကျပ် 2,500 ပေးရင်3,000ခွဲနဲ့ပထမရမီအထက်ဆရာကြီးများကအမိန့်ချပြီးလို့တောင်းဆိုလို့ဦးအေးမောင်ကမိမိပါလာတဲ့ဂျက်ကားကို1984ရှစ်လပိုင်းတရက်နေ့ကကျပ်1,000ခွင့်နဲ့ပေါင်ပြီးဘိုးတော်လူမြတ်ကိုပေးခဲ့တယ်။အဲဒီနောက်သမ္မတဟိုတယ်ကဘိုးတော်ပြောင်းဆုံးသွားတယ်။ပထမလည်းမရတဲ့အတွက်ကျောက်တရားပြည်သူရဲစခန်းကိုတိုက်ချခဲ့တာဖြစ်ပါတယ်။ဒီလိုဦးအေးမောင်စီကငွေ1,000ခွင့်ကိုလိမ်ပြီး1984 9လပိုင်း6ရက်နေ့မှာဘိုးတော်လူမြတ်ရဲ့တပည့်အောင်ကြီးဆိုသူကအမှတ်39ရှစ်လန်းနေဦးသံတော်ရှုကြည်တို့နေရင်ကိုသွားပြီးဘိုးတော်အိမ်မက်မက်တယ်လို့ပြောပြီးလိမ်ဖို့အတွက်ကြိုးစားနေစဉ်ဦးသံတော်ရှုကြည်တို့ကလည်းဘိုးတော်လူမြတ်အကြောင်းကိုသတင်းစာမှာဖတ်ထားရပြီးတော့လမ်းမတော်ပြည်သူရဲစခန်းကိုအကြောင်းချခဲ့တယ်။လမ်းမတော်ကကျောက်တရားပြည်သူရဲစခန်းကိုထပ်ဆင့်အကြောင်းချပြီးဘိုးတော်လူမြတ်ကိုမင်္ဂလာတောင်ညွန့်ဖို့မြေတမာယုံလန်းအမှတ်19မှာတွားရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်။ဘိုးတော်လူမြတ်ရဲ့အပါညောင်မေလေးကဥဖန်ကလည်းမိမိထံကကားဝယ်ဖို့အကြောင်းချပြီးငွေ8,000တကြိမ်ရန်ကုန်မြို့မှာငွေကျပ်1,500နဲ့ကျပ်4,000ခန့်နဲ့စတူဒီယိုကက်ဆက်ရေဒီယိုလုံးလိမ်ဝင်သွားကြောင်းဖြင့်တကုံပြည်သူရဲစခန်းမှာတိုင်ကြားလို့တဆက်တည်းအရေးယူထားတယ်။ဘိုးတော်လူမြတ်ကတောင်ကြီးမြို့မှာကျပ်3,000ကျော်လိမ်လည်မှုနဲ့အမှုရင်ဆိုင်နေရာဆဲဖြစ်ပါတယ်။တရင်ကတော့ဤမြတာပဲသို့တော်လည်းဒီတရင်ကိုဖတ်ရှုကြည့်ပြီးနေတော့အတကဖော်ပြခဲ့တဲ့နိုင်ရှိရင်အပြည့်မှန်လေပြင်းမှာဆင်သွားသူရှားစွာနဲ့တွေ့မြင်ရမှာဖြစ်ပါတယ်ယနေ့ခေစားနေတဲ့အကြမ်းမြင်ဆိုတဲ့စကားလေးလုံးကဘိုးတော်တို့လက်ဆွဲဖြစ်တယ်လို့မတရားသဖြင့်အခွင့်အရေးလိုချင်ပြီးစီးပွားဖြစ်ခြင်းတွေအတွက်တဲကြီးကြဲစကားလုံးဖြစ်နေပါတယ်အကြမ်းမြင်ကိုတဲကြီးကြဲသွားရင်ဘိုးတော်လူမြတ်တွေနဲ့တွေ့တော့မှာမလွဲဘုရားရှင်တော်ဘုရားကမဂ်ကင်ရှင်ပါတရားမှာတမာရတိတရားကိုအရှိဆုံးကတင်ထားခဲ့တယ်အမှန်မှအယူမှမဖြစ်စေဖို့ပါအမှန်မှအယူမှဖြစ်ရင်အစင်တစိုက်လမ်းလွဲကုန်တော့မှာဖြစ်လို့ပါပဲပရိသေချင်းကကောင်းသောအလုပ်မုံမြတ်သောအလုပ်မြမြစိတ်နဲ့လေမြမြကောင်းလေလို့ရဲရဲကြီးစူပါမယ်ပေးတရားတော်များရွတ်ဖက်ရခြင်းကလည်းရွတ်သူမှာကိုမြတ်တာထားခံရသူရည်စူးခံရသူပါအလွန်အကျိုးများတယ်သို့သောစိတ်ထားတန့်စင်မှုအလွန်လိုအပ်တယ်မြတ်တာတရားကိုရှင်ဝေပိုက်လိုက်တတလောကကြီးမှာရှိရှိသည်များသောရုံနံရှိသည်များတရဝါတို့ချမ်းသာသူကပြေဝါပါစေလို့ရည်စူးထားပြီးပရိသေရင်အလွန်လုံကောင်းတယ်ပြောပွရာမရှိကောင်းပါလေလို့ပြောရမှာပါဒီလိုမိမိကတပါသောတရဝါတို့အပေါ်မှာကြီးမားတဲ့မြတ်တာတဲ့ဖြည့်ဆည်းမှုရဲ့ရောင်ပြန်ကြောင့်မိမိတို့စီကိုကောင်းသောရောင်ပြန်ခြင်းခံရမှာသာဖြစ်ပါတယ်မိမိတူတူတယောက်ကောင်းစားပါစေ၊ရာထူးတိုးပါစေ၊စီပါရီတိုးတက်ပါစေဆိုတဲ့မမှန်ကန်တဲ့သဘောကိုဆောင်ရင်မိမိစီကိုပြန်လဲထင်ရမယ့်ရောင်ပြန်မြတ်တာကကောင်းသောရောင်ပြန်မဖြစ်နိုင်ပါဘူး။ဒီနေ့ဝတ္ထုလေးကိုဒီညလေးမှာခေတ္တရှင်းထားလိုက်ပါတယ်။ဒီကနေ့တင်ဆက်ပေးခဲ့တဲ့ဝတ္ထုဇလံကလေးကတော့အစာရေးဆရာကျော်မြတ်တန်းရဲ့ဘိုးတော်ကင်းဆိုတဲ့ဝတ္ထုစာအုပ်လေးကိုအပိုင်းတင်နေတဲ့တင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ခင်ဗျ။ကျွန်တော်တို့ရဲ့ channel ကိုလည်း like and subscribe လုပ်ထားပေးပါအောင်။ဘီနာမှာရှိတဲ့ notification ring လုံးနဲ့နှိပ်ပေးထားပါအောင်ခင်ဗျ။ထပ်မံတင်ဆက်ပေးမယ့်နောက်ထပ်အပိုင်းဇက်တွေကိုလည်းဆက်ဆက်ဆောင်မြော်နားဆင်ပေးပါအောင်။အားလုံးကိုထူးပဲကျေးဇူးတင်ပါတယ်။